ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဘုန်းကြီးချင်းအားလုံးဘုန်းကြီးချင်းအားလုံးဘုရားသခင်ပဲခံထိုက်ပါတယ်။ချီးမွမ်းခြင်းအားလုံးဘုရားသခင်ပဲခံထိုက်ပါတယ်။အဲ့တော့ဒီနေ့ဒီနေရာမှာကျွန်တော်လာရတယ်ဆိုတာတာဝန်မဟုတ်ပါဘူး။အခွင့်အရေးဖြစ်တယ်။ဘုရားကျွန်တော်တို့ကိုဘာပဲခိုင်းခိုင်းအဲ့ဒါတာဝန်မဟုတ်ဘူး။အဲ့ဒါအခွင့်အရေးဖြစ်တယ်။အာမင်။ဒီခါလေးကျရင်ကျွန်တော်တို့တာဝန်လို့ကျွန်တော်တို့မြင်လိုက်တဲ့အခါမှာတော်ဝင်လေးလာပင်မမယ်ဆိုတာကိုစိုးရိမ်လာဖီအားလေးကိုကျွန်တော်တို့ကြောက်လာတကယ်တမ်းတော့ဘုရားကကျွန်တော်တို့မပါလဲအလုံးလုံးလို့ရတယ်ဘုရားဖြစ်တယ်။နော်ဘုရားဟာမြေပစက်ကိုဖွင့်ပြီးတော့မှပရောဖက်ကိုဆုံးမတယ်ဘုရားဖြစ်တယ်။နားကိုခိုင်းပြီးတော့မှပရောဖက်ကိုဆုံးမတယ်ဘုရားဖြစ်တယ်။ကျွန်တော်မပါလဲဘုရားအလုံးလုံးလို့ရတယ်။ဒါပေမဲ့ကျွန်တော်တို့ကဘာလို့ဘုရားသုံးလဲ။ထာဝရကာလတဲ့ကျွန်တော်တို့ကိုအခွင့်အရေးပေးတာဖြစ်တယ်။ယူခြင်းလဲရတယ်မယူခြင်းလဲရတယ်။ဒီနေ့အဲ့ဒီအရာကိုကျွန်တော်ကိုဘုရားနားလဲစေတဲ့အခါမှာဘုရားဘာပဲခိုင်းခိုင်းအဲ့ဒီຢာလေးအခွင့်အရေးဖြစ်တယ်ကျွန်တော်ဒီကိုလာမလားနယူးဇီလန်နိုင်ငံကိုလာမကျွန်တော်ဟာအခွင့်အရေးရတာမဟုတ်ပါဘူးကျွန်တော်တောကိုသွားရရင်လည်းအဲ့ဒါအခွင့်အရေးပဲဖြစ်တယ်ကျန်းတဲ့နေရာကိုသွားရရင်လည်းအခွင့်အရေးပဲဖြစ်တယ်ဘာကြောင့်လဲဖះမှမသုံးရင်ကျွန်တော်တို့ဘယ်နေရာမှာရှိမလဲဖះမှမပေးရင်ကျွန်တော်တို့ဘယ်လိုဒီအတုံးခံခွင့်ကိုရမလဲအဲ့တော့ဖះဟာကျွန်တော်တို့ကိုဒီနေ့သူ့ရဲ့စကားတော်အဖြစ်သူ့ရဲ့အလိုတော်ကိုဖွင့်ပြနေတယ်သူ့ရဲ့နိုင်ငံတော်ကိုတည်ဖို့ကျွန်တော်တို့ကိုဖះကဟလာအတိပေးတဲ့အခါမှာဒီအရာတွေဟာကျွန်တော်တို့ကိုထာဝရကာလနဲ့ဆက်ဆိုင်တဲ့အကျိုးကိုရရှိချင်တဲ့အတွက်ပေးတဲ့အခွင့်အရေးဖြစ်တယ်။ဒီအခွင့်အရေးကိုကျွန်တော်တို့အားလုံးယူတတ်ကြပါစေ။အာမင်။ဆိုတော့ဒီနှုတ်ဘတော်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီမှာလာပြီးတော့မှတသိခံနဲ့ပြောဆိုတဲ့အရာတွေအတွက်ဂျေစုတင်တယ်။တာ၍ကောင်းတဲ့အရာကတော့ထိုနှုတ်ဘတော်တွေကျွန်တော်တို့အသက်တာထဲမှာအသက်ဖြစ်ခြင်းဖြစ်တယ်။အာမင်။အဲ့တော့တစ်ခါလေကြရင်ကျွန်တော်ရဲ့ပြဿနာကတိလွန်အားကြီးခြင်းဖြစ်တယ်။တိလွန်အားကြီးပြီးတော့မှဘာမှဖြစ်မလာတော့တီလွန်အားကြီးလာပြီးတော့မှအသက်တာထဲမှာဒီနှုတ်ကပတော်ကအသက်မဖြစ်လာတဲ့အခါမှာကိုယ်တော့မသိတဲ့သူတွေကိုအထင်သေးလာတယ်။ဒီဟာကဝိညာဉ်လူရဲ့လက္ခဏာမဟုတ်ဘူး။ဝိညာဉ်လူရဲ့လက္ခဏာကနှုတ်ကပတော်ရဲ့တက်တဲ့ကိုယ်ထဲကနေပြန်ထွက်လာတာဖြစ်တယ်။အဲ့ဒီနှုတ်ကပတော်အဖြစ်သူတစ်ပါးဟာကိုယ်အားဖြင့်ကောင်းချီးမင်္ဂလာကိုခံစားလာရတာဖြစ်တယ်။ဆိုတော့ကျွန်တော်ရဲ့အသက်တာမှာကိုယ်ကသူတစ်ပါးတဲ့နှုတ်ဟလာနှုတ်ကပတော်တီချင်းပို့ပြီးတော့မှပိုအားကြီးလာတဲ့သူတစ်ပါးတဲ့ပို့ပြီးတော့မှကိုယ်ပိုနားလည်လာတဲ့အရာတွေပေါ်မှာကျွန်တော်ဂုံဖော်ဝါကြွားဖို့မဟုတ်ပါဘူး။ကျွန်တော်ဒီနေရာမှာလာပြီးတော့မှနှုတ်ဘတ်တော်ဝင်ရတယ်ဆိုတာကျွန်တော်ဘလောက်သိတယ်လဲဆိုတော့ကျွန်တော်လာပြတာမဟုတ်ပါဘူးကျွန်တော်တက်လာတယ်မှာဖခင်သိစေတဲ့အရာကိုလာပြီးဝင်ငှချင်းတသက်တာဖြစ်တယ်အကယ်၍ကျွန်တော်ပြောတဲ့အရာကိုကျွန်တော်အသက်မရှင်ရင်ကျွန်တော်ဒီဝင်ရင်လို့မဟုတ်ပါဘူးကျွန်တော်ဒီဖခင်စကားကိုသိယုံတာသိတဲ့ဇာတိလူတသက်တာဖြစ်တယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ညီကောင်တော်များဒီနေ့ဟလာ၃ရက်လုံးလုံးနှုတ်ဘတ်တော်ကိုခံယူသွားတယ်ခံယူရတဲ့အတွက်လဲကျေးဇူးတင်တယ်ဒါပေမဲ့အဲ့ဒီနှုတ်ဘတ်တော်ကိုနှလုံးထဲမှာတူထားပြီးတော့မှအသက်ရှင်တဲ့အခါမှာအဲ့ဒီအသက်ရှင်ခြင်းအဖြစ်သူတို့ဘာဖရားရဲ့ကောင်းမြတ်ခြင်းကိုခံစားရတဲ့အခါအဲ့ဒါဖရားပီတိဖြစ်တဲ့အချိန်ဖြစ်တယ်။အာမင်။ဆိုတော့ဒီနေ့ကျွန်တော်ဒါအကြောင်းကိုဝေငါဖို့ခံစားရလဲဆိုတော့လူကာ9မှာရှိတဲ့အကြောင်းအရာလေးကျွန်တော်အားလုံးတော်တော်များများသိတဲ့အရာဖြစ်တယ်။နော်လူကာ9မှာပေတရုနဲ့ယေရှုတွေ့တဲ့အရာလေးဖြစ်တယ်။ဆိုတော့ဒီမှာကျွန်တော်နည်းနည်းလေးဖတ်ချင်တယ်လူက9အငယ်1ကနေ3မှာတယံယောခာဂင်နင်တရက်အိုင်နာမှာရက်တော်မူ၍လူများတို့သည်ဖျားခင်ဤနှုတ်ကပတ်တရားတော်ကိုနားထောင်ခြင်းကတရားလေးကိုသတိထားစေခြင်းတယ်လူတွေဟာတဲ့ဖျားရဲ့နှုတ်ကပတ်တော်ကိုနားထောင်ဖို့အတွက်ကိုတော့အနည်းကိုတိုးဝင်ကြတယ်ယေရှုအနာကိုလူတွေဟာလာကြတယ်ဘာလို့ချင်လို့လဲဆိုရင်နှုတ်ကပတ်တော်ကြားခြင်းလို့ဒီနေ့လူတွေဘာကြောင့်ဖျားเจ้าကိုလာလဲနှုတ်ကပတ်တော်ကြားခြင်းလို့ဖြစ်တယ်ဖျားစကားဟာကျွန်တော်တို့ရဲ့အသက်တာအတွက်ထောက်ရနဲ့ဆိုင်တဲ့လမ်းညွှန်မှုကိုပေးတာဖြစ်တယ်။ဖခင်စကားကိုမကြားရရင်ကျွန်တော်တို့လမ်းကိုမသိဘဲနဲ့ကျွန်တော်တို့ရှောင်နေတဲ့သူစံတဝါဝါဖြစ်နေ။ကျွန်တော်ဘယ်ကိုသွားလို့သွားမှန်းမသိဘူး။ကျွန်တော်ဘာလုပ်လို့လောက်ရမှန်းမသိဘူး။ကျွန်တော်စံတဝါဝါနဲ့ကိုမှန်တဲ့ထင်ရကိုလှုပ်ရင်းနဲ့ပဲလူတွေကဆုံးရှုံးကြတယ်။နော်။တုတ်တန်16 25မှာစံစာကရှင်းရှင်းလေးပြောတယ်။လူထင်သည့်တိုင်းမှန်သောလက္ခဏာရှိတော်လဲအစုံ၌တည်ခြင်းတို့ပိုးတဲ့လမ်းတစ်မျိုးရှိတယ်။နှုတ်ကပတ်တော်ကိုမသိတဲ့သူကဘာနဲ့အသက်ရှင်လဲဆိုရင်အထင်နဲ့အသက်ရှင်ကိုမှန်တဲ့ထင်တာနဲ့အသက်ရှင်ကိုကောင်းမဲ့ထင်တာနဲ့အသက်ရှင်တယ်မှန်တဲ့ထင်တာကိုလုပ်တယ်ကောင်းမဲ့ထင်တာကိုလုပ်တယ်ဘယ်သူမှတော့မမှန်ဘူးထင်တာကိုမလုပ်ကြပါဘူးဘယ်သူမှတော့မကောင်းဘူးထင်တာကိုမလုပ်ကြပါဟုတ်လားဒုစရပြုတဲ့ကိစ္စကတော့တတ်တတ်ပေါ့ဒီတစ်ခါလေးကျရင်ကျွန်တော်တို့အသင်းတော်ကဏ္ဍတွေမှာဝိညာဉ်ရေးကဏ္ဍတွေမှာလူတွေဟာစေတနာနဲ့ကောင်းမဲ့ထင်တာလေးတွေမှန်တဲ့ထင်တာလေးကိုလုပ်ကြတယ်ဒါပေမဲ့ဖျားစီကနှုတ်ဘတ်တော်မရှိဘဲနဲ့ကောင်းမဲ့ထင်တာမှန်တဲ့ထင်တာနဲ့လုပ်တဲ့အခါမှာဘာဖြစ်လာလဲဆိုရင်ကျွန်တော်တို့ဒီအထင်နဲ့လုပ်တော့ကြအဆုံးမှာဘာဖြစ်လဲဆိုရင်ဆုံရှုံချင်းကိုရောက်ရတယ်။ဒီနေ့ဒါကြောင့်လူတွေဟာဘာကြားခြင်းနဲ့ဘာကိုလိုအပ်နေတယ်လဲဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်ကိုနားထောင်ခြင်းနဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုလိုအပ်နေတယ်။အဲ့တော့ကိုရောနားကိုချင်းကတ်တယ်အဲ့တော့ကိုရောကကမ်းနားမှာစိုက်တဲ့လေနစီးကိုမြင်တယ်။ခရစ်တော်ကသ
ูนกขบตัวกูซีเซนโลยามันเนี่ยกูชานี่เลยตูยังสกาโลกูซีเซนโลยามันเนี่ยกูดีนี่ชานี่เลยดีนี่เอรีเนี่ยดีเต็มเพิ่มละเอรีเนี่ยดีเต็มเพิ่มละเอรีเนี่ยดีเต็มอีตาสูเพิ่มละเอรีเนี่ยดีเต็มเอเต็มหนอเพิ่มละพยาชานี่เลยพยาละเป็นเล่าก้าวเนี่ยเต็มโมจิเลสระกูพยาไล่ชานี่นะมั่วผู้ดีเต็มโมเปล่าตั้งโบชิเลยจันน้อโอออสเตรเลียมายาวตรงอ่ะแมนดูราแมนดูราบีชกูเจสุราจังตุ้มยาไลปูร์ตุ้มยาไลปูร์เรามาเตมอรี่ยาวเนี่ยแหละอ๋อฮิลลารีบีชมาอันนี้มาเตมอรี่ยาวเนี่ยเตมอร์จะเตตีลีดีกว่าเนาะดีบ่ดีดีเอ็มแต่มาหลักเอ็มแต่มาเก่าเนี่ยจันน้อจีบดอมอ๋อเป็นอะไรมาตัวไอ้เราไนไปตัวเราไนมาไปซีรีจีไรตัวเราแลนจะเก่าซีรีตัวเราจีจันน้อไอ้เตมอร์เปล่าเก่าเลยไอ้เตมอร์เปล่าตั้งบูชีเลยจันน้อไลจีแต่เมื่อเยซูก็ไอ้ที่เต็มหม้อที่การจีกูยาวได้ขมาที่การน่าวยาวได้ขมาเยซูก็ไอ้ที่เต็มหม้อเปล่าตั้งโบชิดเลยตุ้มจีบูไอ้ที่เต็มหม้อเปล่ากางเลยตุ้มจีบูไอ้ที่เต็มหม้อบานเนี่ยเศร้าทะเลตุ้มจีบูทีนี้เยซูชานี่ได้เอียดคุยชีเลยทีนี้ฉันเราอยู่จีดูอัตตาได้มาลูอาสงอยากเลยพี่เด็กฉันเราตัวเราเมียเมียก็พากูไม่หนีเลยสิฉันเราข้าลีฉันเราเรียกพี่ตนาหาไม่ใช่จะมาหกကျွန်တော်တို့ပြဿနာကရှီလွန်အာကြီးခြင်းရှီလွန်အာကြီးခြင်းရှိတာတွေများနေဆိုယေရှုကအဲ့ဒီကမ်းခြေမှာလိုက်ကြည့်တဲ့အခါမှာလင်းနစီကိုမြင်တယ်အဲ့ဒီလင်းနစီမှာအဓိကထိုးလေတို့တွင်နဲ့ရှီမုန်ရဲ့လေထဲကိုဝင်တယ်ရှီမုန်ရဲ့လေထဲကိုဝင်တယ်ဒီဖြစ်ပျက်ကိုကျွန်တော်တို့သိတယ်ဘာကြောင့်ရှီမုန်ရဲ့လေထဲကိုဝင်ရတာလဲရှီမုန်ရဲ့လေအထဲကိုဝင်တဲ့အခါမှာနောက်ပိုင်းမှာကျွန်တော်တို့ဖတ်ရင်တွေ့ရပါလိမ့်မယ်ရှီမုန်ရဲ့လေသည်ဘာမှမရှိရှီမုန်ရဲ့လေသည်ဘာမှမရှိဘူးတွေ့ရဝန်ခါကြတယ်မှာပါတယ်ကျွန်တော်တညာလုံးငါဖတ်နေတဲ့ရှိုးစားပြီးဖတ်နေဖြစ်ကရဆန်ဖတ်တာမဟုတ်ပါဘူးဒါပေမဲ့တကောင်မှမရဘူးကျွန်တော်တကောင်မှမရလို့ဟလာသူကမနေ့ပိုင်းရောက်လာတဲ့အခါမှာသူပိုက်ကွန်ဆင်းနေတဲ့အချိန်မှာလေထဲမှာဘာမှမရှိဘူးခရစ်ရဲ့အတ္တတာထဲမှာစွမ်းအားအကြီးဆုံးဆိုတာဟိုဟာတွေတရားတွေရှိခြင်းမဟုတ်ဘူးစွမ်းအားအကြီးဆုံးအရာသည် emptiness ဖြစ်တယ်ဘလာဖြစ်ခြင်းဖြစ်တယ်ဘာကြောင့်လဲခရစ်ရဲ့အတ္တတာဟာကိုယ့်ရဲ့ကြိုးစားခြင်းနဲ့အသက်ရှင်ရတဲ့အတ္တတာမဟုတ်ဘူးဖခင်ရဲ့ခြေဆုတော်ကိုယာနှုံးပြည့်မိခိုခြင်းအဖြစ်ပဲအသက်ရှင်ရတာဖြစ်တယ်အဲ့တော့ကြည့်ပေတရုဟာတညာလုံးငါးဖန်းနဲ့ပေတရုဟာအင်မတန်မှအတွေ့အကြုံရှိတဲ့ငါးဖန်းတန်ငါးတယ်ဖြစ်တယ်ပေတရုမှာလှေရှိတယ်ပေတရုမှာပိုက်ကွန်ရှိတယ်ပေတရုမှာအတွေ့အကြုံရှိတယ်ပေတရုမှာကြွန့်ကျင်မှုရှိတယ်အဲ့တော့နေ့တိုင်းနေ့တိုင်းအဲ့ဒီကြွန့်ကျင်မှုတွေကိုအမိပြုပြီးအဲ့ဒီပစ္စည်းတွေကိုအမိပြုပြီးအဲ့ဒီလေကိုအမိပြုပြီးတော့မှအဲ့ဒီပင်လေကိုအမိပြုရဲသူငားရှာတယ်အဲ့တော့ငားရတဲ့နေ့တိုင်းဒီသူ့ရဲ့ကြိုးစားမှုရဲ့ရလဒ်ကိုသူခံစားရတဲ့နေ့ပဲဒီနေ့ကျွန်တော်တို့တော်တော်များများကအဲ့ဒီအရာတွေနဲ့ကျွန်တော်တို့ပြည့်နေတယ်ကျွန်တော်အလုပ်လုပ်တယ်ကျွန်တော်တို့ကြိုးစားတယ်ကျွန်တော်တို့ဟလာအားထုတ်တယ်ကျွန်တော်တို့ကြွမ်းကျင်မှုတွေကိုကျွန်တော်တို့အသုံးချပြီးတော့မှကျွန်တော်တို့ဒီအရာတွေကိုကျွန်တော်တို့ရလာတဲ့အခါမှာအဲ့ဒီရလာတဲ့အရာပေါ်မှာကျွန်တော်တို့ချိန်နှက်ကြအကြောင်းဝမ်းမြောက်ကြတယ်ဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ဒီရလာတဲ့အရာတွေဟာဘာကိုကျွန်တော်တို့ကိုပြန်ပြီးတော့မှဟလာတိဆောက်နေတယ်လဲဆိုတော့ကျွန်တော်တို့ရဲ့ငါကိုပြန်တိဆောက်တယ်ကျွန်တော်ရဲ့ငါဟာတနေ့ပြီးတနေ့ခိုင်ခန့်လာတယ်ကျွန်တော်တို့ထဲမှာကိုကိုကိုအထင်ကြီးတဲ့စိတ်တွေကိုကိုကိုဗဟိုပြုတဲ့စိတ်တွေကိုကိုကိုဟလာအမိပြုတဲ့စိတ်တွေများလာအဲ့တော့ဖခင်ကကျွန်တော်တို့နဲ့အလုံးလုံးဖို့အတွက်တစ်ခါလေကြရင်ကျွန်တော်တို့ကိုအချိန်လေးတစ်ခုနဲ့ပေးကြရတယ်ဖခင်ကျွန်တော်တို့ကိုတွင်တင်တဲ့အခါမှာအချိန်လေးတွေနဲ့ကျွန်တော်တို့ကိုတင်လေးရှိတယ်တစ်ခါလေကြရင်ကျွန်တော်တို့ကြောက်ကြမ်းကဖတ်တယ်ကျွန်တော်နားမလဲကြမ်းကဖတ်တယ်ကျွန်တော်တို့ကြားတယ်ကျွန်တော်နားမထောင်ဘူးဖះလူတွေကိုလွတ်ပြီးတော့မှဖះကစကားပြောလဲကျွန်တော်နားထောင်လေမရှိဘူးဒါကြောင့်ဖះကလွယ်ကူတဲ့နီလာနဲ့တင်လို့မရရင်ခက်ခဲတဲ့နီလာနဲ့တင်လို့ရှိတယ်ကျမ်းစာထဲမှာဖះလူတွေရဲ့ကြာစင်းခြင်းကိုကျွန်တော်ဟိုနေ့ကပြောခဲ့တယ်ဖះလူတွေရဲ့ကြာစင်းခြင်းကိုဖះဘာကြောင့်ထည့်ခဲ့ကျွန်တော်တို့ကိုသူတို့လိုမကြာစင်းကြစီလို့သူတို့လိုမဆုံးရှုံးစေခြင်းလို့သူတို့လိုအဲ့ဒီပြဿနာတွေကိုမရင်ဆိုင်စေဘဲနဲ့ကျွန်တော်တို့ဒီตา၍ချင်းရင်တဲ့ပမာဏကိုတိုးတက်လာစေခြင်းလို့ဖះကဒီအရာတွေကိုထည့်ထားတာဖြစ်တယ်အဲ့တချို့တွေကဒီလိုတွေးတယ်အမလေးဒါဝိတ်တောင်ဒီလိုမှားသေးတာပဲငါတို့မှားတာဘာမှဖြစ်ပါဘူးမင်းဒီလိုလုပ်သေးတာစင်ကြေကအဲ့လိုလာတာအမလေးအာဗြဟံတောင်မှဒီလိုလုပ်သေးတာပဲအာဗြဟံတောင်လူလဲကြသေးတာနော်အေးတောင်မှအရက်တောက်သေးတာဒါမျိုးလာတာကျွန်တော်သိစေချင်တဲ့ကျမ်းစာထဲမှာဖျားလူတွေရဲ့အမားဆိုတာပထမဦးဆုံးအမားဖြစ်တယ်
သူတို့ရှေ့မှာအဲ့ဒီအမားကြောင့်သူတို့ယူရမယ့်သင်ခန်းစာမျိုးမရှိခဲ့သူတို့ရှေ့မှာတခြားလူမမားခဲ့ဘူးဒါကြောင့်သူတို့မားမိကြတယ်ဒါပေမဲ့ဖျားလူတွေဟာများသောအားဖြင့်အထူးဖြင့်ဒါဝိဒ်ကိုကြည့်မယ်ဆိုရင်ဖျားလူတွေဒီအမားတစ်ခုကိုဒုတိယအကြိမ်ထပ်ပြီးကျူးလွန်တဲ့အသက်တာသူ့မှာမရှိဘူးဘာသာရှိပါနဲ့မားတယ်အမလီငါမှာဒုက္ခရောက်လိုက်တယ်ဒါပေမဲ့ဖျားခွင့်လွတ်ပါတယ်ဆိုပြီးတော့နောက်တစ်ယောက်နဲ့ထပ်မားတာမျိုးဒါဝိဒ်မှာမရှိဘူးကျွန်တော်တို့မှာတော့မားပြီးရင်မားပြီးရင်တောင်းပါလိုက်ပြန်မလိုက်မလိုက်ပြန်တောင်းပါလိုက်ပြန်တောင်းပါလိုက်ပြန်မလိုက်ပတ်ချောက်ကိုလဲနေတော့တာပဲပြီးအဲ့ဒီကြားမိုက်ကိုသွားပြီးတော့မှလက်ညှိုးထုတ်လိုက်သေးတယ်မလေးဒါဝိတ်တောင်းမားသေးတယ်ဒါဝိတ်တစ်ခါပဲမားတယ်စစ်မှန်တဲ့နောင်တဆိုတာဒီအမားကိုဘယ်တော့မှနောက်တစ်ခါပြန်မကျူးလွန်ခြင်းဖြစ်ဒါဝိတ်ဘာလို့ရှိပါနဲ့တစ်ခါမားတယ်နောက်တစ်ခါအဲ့ဘူးသူ့မှာမရှိတော့ဘူးဒါဝိတ်တစ်ခါလူကြီးတယ်အဲ့ဒီမားမားလို့လူတွေ9000ကျော်သေတယ်နောက်တစ်ခါအဲ့ဒီမားမျိုးဒါဝိတ်မှာမရှိတော့ဘူးအဲ့ဒါဖျားလူရဲ့တက်တည်ဖြစ်တယ်ဖျားလူဆိုတာမမားတဲ့လူမဟုတ်ဘူးဖျားလူဆိုတာမားတဲ့လမ်းကနေချက်ချင်းပြန်ပြန်လှည့်တော်သူဖြစ်တယ်အဲ့တော့အဲ့ဒီအရာတွေကိုဘုရားကနှုတ်ကပတ်တော်ထဲမှာထည့်ပြီးကျွန်တော်တို့ကိုပေးတဲ့အခါမှာငါသားငါသမီးတွေငါလူတွေဟာကနဦးယုံကြည်သူတွေဟာဒီလိုမှားခဲ့ကြတယ်မင်းတို့မမားစေနဲ့လို့ပြောတာ ਨੇ အတူတူပဲဒီလိုမှားမျိုးငါလက်မခံဘူးဒီလိုမှားမျိုးမင်းရဲ့တက်တာမှာငါမဖြစ်စေခြင်းဘူးဒီအမှားအဖြစ်ရလာမဲ့ဆုံးရှုံးမှုတွေကိုငါမကြုံစေခြင်းဘူးဒါကိုပြောနေတာဘာကြောင့်လဲအမှားတစ်ခုကျွလွန်လိုက်တိုင်းကျွန်တော်တို့ရဲ့အချိန်ဟာနှောက်နေသွားတယ်အမားတို့ကျွလွန်လိုက်တိုင်းကျွန်တော်တို့ဒီဖခင်ကျွန်တော်တို့ကိုဖြစ်စေခြင်းနဲ့အရာဖြစ်စေခြင်းနဲ့နေရာဖြစ်စေခြင်းနဲ့အလားအခြေအနေကိုမရောက်အောင်ကျွန်တော်တို့ဟာဘာဖြစ်သွားလဲဆိုရင်နောက်နေမှုကိုကျွန်တော်ရင်ဆိုင်ရတယ်ဆိုဖခင်စကားပြောတဲ့အခါအခါတိုင်းမှာအဲ့ဒီစကားနောက်မှာခံစားရမယ့်ရလက်ဆိုတာအများနဲ့ရှိတယ်အဲ့ဒီစကားကိုနားထောင်လိုက်ရင်အဲ့ဒီခံစားရမယ့်ရလက်ရှိတော့ကြောင့်ဖခင်စကားကိုညှစ်ပယ်လိုက်တဲ့အခါမှာအဲ့ဒီညှစ်ပယ်လိုက်တဲ့အရာဒီဖခင်အဲ့ဒီစကားဖြင့်ခံစားရမယ့်ရလက်ကိုကျွန်တော်ညှစ်ပယ်လိုက်ခြင်းဖြစ်တယ်ကျွန်တော်မသိဘူးလူတော်တော်များများကဒီနေ့ဘုရားစကားကိုညင်းပယ်ပြီးတော့မှပုံမှန်အသက်ရှင်နေကြတဲ့အခါမှာကျွန်တော်တို့တနေ့ပြီးတနေ့ဘာတွေကိုဆုံးရှုံးလို့ဆုံးရှုံးနေမိမှမသိကြဘူးအချိန်တန်လို့ကိုဒုက္ခမုန်းဆုံးကြုံလာရတော့အခါကျတော့မှဘုရားကိုမေခွန်းထုတ်ကြတယ်တကယ်တော့အဲ့ဒီအရာတွေဟာနေ့စဉ်ကျွန်တော်တို့အသက်ရှင်နေရတယ်ရလာတယ်ရလက်ဖြစ်တယ်ဒါကြောင့်ဘုရားကဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ကိုပေးထားတာသူတို့လိုမှားစင်းနဲ့ငါလူတွေမှားခဲ့တယ်ငါနဲ့တလောက်ရင်းနေကြတာကွာဒါပေမဲ့သူတို့လည်းမှားတယ်အဲ့တော့ကိုဘယ်တော့မှအထင်မကြီးပါနဲ့ငါအမြဲတမ်းဘုရားကိုလိုအပ်တယ်လို့မြင်တတ်ပါစေလို့ဘုရားပြောနေတာဖြစ်တယ်အဲ့တော့အဲ့ဒီနေ့မှာပေတရုကဖမ်းတယ်လို့ပြောတယ်ဆောဆောကျွန်တော်ပြောလို့ပေတရုမှာဟလာအတွေ့အကြုံရှိတယ်ပေတရုမှာကျွမ်းကျင်မှုရှိတယ်ပေတရုမှာပိုက်ကွန်ရှိတယ်ပေတရုမှာလှေရှိတယ်ပေတရုမှာပင်လယ်ရှိတယ်တနည်းပြောရရင်ပေတရုသည်ငါမီဖို့လိုအပ်တဲ့အရာအလုံးသူ့မှာရှိတယ်သူ့မှာအဲ့ဒီအရာအလုံးပိုင်ဆိုင်မှုရှိပေမဲ့သူဟာအခြေအနေကိုထိန်းချုပ်နိုင်တဲ့သူမဟုတ်ပါဘူးအဲ့ဒါကျွန်တော်တို့မမေ့ရကျွန်တော်တို့မမေ့ရမှာကကျွန်တော်တို့ဒီအခြေအနေတွေကိုပြောင်းလဲထိန်းချုပ်ပိုင်တော်သူများမဟုတ်ဘူးဖခင်ကတခါလေကျွန်တော်တို့ကိုတွန်းတင်ခြင်းတဲ့အခါမှာကျွန်တော်တို့စီမှာရှိတဲ့အရာတွေကိုဖခင်ပြန်ယူစရာမလိုပါဘူးကျွန်တော်စီမှာရှိတဲ့အစွမ်းတွေကိုဖခင်ပြန်ယူစရာမလိုဘူးကျွန်တော်စီမှာရှိတဲ့ငွေချေးတွေကိုဖခင်ရုပ်သိမ်းစရာမလိုဘူးအခြေအနေကိုပြောင်းလိုက်ရင်ကိုကျွန်တော်တို့ကောင်းကောင်းလက်ဆင်ပေးလို့ရတယ်ကျွန်တော်တခါလေးစဉ်းစားတယ်ဘုရားဘယ်လိုလုပ်တယ်လဲတချင်းဆိုကောင်းတဲ့သူတယောက်နားပေးနေတဲ့သူတွေနားမှာတချင်းသွားဆိုရင်ဘယ်လိုဆိုမလဲ तू အဆိုးနဲ့အကွာလူတွေကြည့် Or the go or तू နားမှာမကြားဘယ်လိုလုပ်ဆိုမလဲဘလောက်အတန်ကောင်းကောင်းသူ့ရဲ့အတန်ကောင်းခြင်းဟာအဲ့ဒီနေရာမှာတုံးစားလို့မရတော့ဘူး तू အတန်မကောင်းလို့မဟုတ်ဘူး तू ဆိုနေတဲ့နေရာကအခြေအနေပြောင်းသွားတာအရင်တော့ကတော့သူ့ကိုဟာလက်ခုပ်တီးပြီးတော့အားပေးမဲ့ပရိသတ်တွေရှိတယ်အခုတော့လာနားထောင်နေတဲ့သူတွေတယောက်မှနားမကြားဘူးဘယ်လိုလုပ်မလဲဆရာဝန်တယောက်ကောင်းကင်ရောက်သွားရင် तू ဘာလုပ်လို့စားမလဲဆရာဝန်ရဲ့အလုပ်ကမကျမ်းမာတဲ့သူရှိမှအလုပ်ဖြစ်တာလေအဲ့တော့ပြောချင်တာကဘာလဲဆိုရင်ဖခင်ဒီကျွန်တော်တို့ကိုတွန်တင်ဖို့အတွက်ကျွန်တော်တို့မှာရှိတဲ့အစွမ်းကိုဖခင်ရုပ်သိမ်းစရာမလိုဘူးကျွန်တော်မှာရှိတဲ့ပိုင်ဆိုင်မှုကိုဖခင်ရုပ်သိမ်းစရာမလိုဘူးကျွန်တော်ရဲ့အတွေ့အကြုံကိုဘုရားဖယ်ပလိုက်စရာမလိုဘူးအခြေအနေကိုပြောင်းလိုက်ရင်ကိုရတယ်ဆိုတော့ကျွန်တော်ကချင်းပြည်နယ်ကိုတစ်ခါသွားတော့ကချင်းပြည်နယ်အဲ့ဒီဖားကန့်ဆိုင်းတောင်ဘက်ကိုသွားတယ်နော်ဖားကန့်ကနေဆိုင်းတောင်ကိုသွားတဲ့အခါမှာဥရုချောင်းကိုဖြတ်ရတယ်အဲ့တော့ဥရုချောင်းဖြတ်တဲ့အခါမှာအဲ့မှာတရားရှိတယ်အဲ့ဒီတရားကိုစိုက်ကယ်တွေကားတွေဖြတ်ကြကျွန်တော်သွားတဲ့အချိန်ကຫນွေတွင်ဖြစ်ဆိုတော့အဲ့ဒါနဲ့ဟာဒီမှာဖြတ်နေတဲ့ဒီမှာဖြတ်တဲ့လေတရားကလည်းတိတ်ပြီးတော့မှမခိုင်ဘူးပါညာနဲ့ကျွန်တော်ပြောတယ်အဲ့ဒါနဲ့မိတ်ဆွေတယောက်ကပဲဆရာရဲ့အဲ့ဒါအဲ့လောက်ပဲဆောက်လို့ရတယ်ဘာကြောင့်လဲဆိုတော့ဒီတရားကတဲ့အာမိုးတွင်းကြရင်တုံးလို့မရဘူးတဲ့ဟဲ့ဘာဖြစ်လို့လဲမ
မိုးတွင်ကြရင်လည်းအဲ့ဒီမြေစာတွေပုံလုံးအားကြီးတော့မြစ်ထဲမှာရေရှမ်းပြီးတော့မှအဲ့ဒီမြစ်ရေကတက်သွားတဲ့ခါမှာတံတားကိုကျော်ထွက်သွားတယ်တဲ့အဲ့ကြရင်လှေပဲတုံးသွားတော့တယ်ကဲအဲ့ဒီနေရာမှာကျွန်တော်တို့သွားတဲ့ခါမှာကျွန်တော် 4 wheel drive ကားတွေကျွန်တော်တို့စီးသွားတာဖြစ်တယ် 4 wheel drive ကားဆိုတာအင်မတန်မှအားကောင်းတဲ့ကားတွေဖြစ်တယ်ဒါပေမဲ့မိုးတွင်ကြရင်အဲ့ဒီ 4 wheel drive ကားတွေကအဲ့ဒီမြစ်ဟိုဘက်ကိုဖြတ်ဖို့တုံးလို့မရတော့ဘူးကားမကောင်းလို့မဟုတ်ဘူးအခြေအနေပြောင်းသွားလို့ဖြစ်တယ်ဘလောက်တံပိုးကြည့်တဲ့ကားပဲယူလာလားအ 4 wheel drive ဟလာဟလာပစ်ကပ်တွေမကောင်းလို့ Land Cruiser ယူလာခဲ့ Land Rover ယူလာခဲ့မရဘူးဒါကြောင့်လဲအခြေအနေပြောင်းသွားပြီကျွန်စင်းစားရဲအဲ့ဒီနေ့ညမှာဘုရားကပေတရုကိုပညာပေးခြင်းနဲ့ပေတရုကိုတခါလေကြာရင်ဟလာဘုရားရဲ့လွတ်ပုံတွေကကျွန်တော်တို့သိတော့နားမလဲဘုရားသည်အရာခသိန်းကိုပိုင်တယ်ဘုရားသည်တဘာဝကိုပိုင်တယ်ဘုရားသည်အရာခသိန်းကိုထိန်းချုပ်ပိုင်တယ်ဆိုတော့ကျွန်တော်တို့ဘယ်တော့မှမမေ့ပါနဲ့ကျွန်တော်တို့ငါလို့ဟလာမာနထောင်လွားတဲ့အရာကိုဘုရားတင်ငန်းစာပေးဖို့ကျွန်တော်တို့ကိုချိုးဖဲ့ဖို့အတွက်ဘုရားဟာကျွန်တော်တို့စီကဘာကုန်မှမယူဘဲနဲ့အခြေအနေကိုပြောင်းလိုက်ရုံနဲ့ကိုကျွန်တော်တို့ကိုချိုးလို့ရတယ်အဲ့ဒီနေ့ညမှာပေရှုကတိတ်တော်တဲ့တငါသေးကြီးတိတ်တွေးကြုံရှိတဲ့တငါသေးကြီးဟလာပစ္စည်းပစ္စည်းအဆုံးလင်းရှိတဲ့တငါသေးကြီးငါဖက်နဲ့တကောင်မှမရဘူးဆိုတာတော်တော်အံ့ဩစရာကောင်းတယ်ကျွန်တော်ထင်ပါတယ်ဟိုရေထဲမှာဘုရားကငါ့ကိုတော့ပြောလိုက်မှာပဲမင်းတို့အဲ့နားမှာသွားမနေနဲ့အဲ့လေနားတကောင်မှမကန်နဲ့လို့ပြောလိုက်ပြီးသွားပြီအဲ့ဒီလေနာကိုတကောက်မှမကန်နဲ့ဆိုငါတွေမလာတော့မမေ့နဲ့နော်တိရစ္ဆာန်ဆိုတာဖះပြောရင်တခွန်းမယ်ဟလာကျွန်တော်တို့ဘယ်နှခွန်းပြောရလဲယောနာကိုငါကိုတွားပြီးတော့မြိုခိုင်းဖို့ဖះတခွန်းပဲပြောရတယ်မြဲကိုဖះတခွန်းပဲပြောရတယ်မုံတိုင်းကိုဖះတခွန်းပဲပြောရတယ်လူကိုတော့ပြောလိုက်ရတာ10ခွန်းမကငါ15ခွန်းကအခွန်းတရားမကလူကမလုပ်ဘူးတခါလေးကျကျွန်တော်တို့ကိုပြန်ပြီးဆင်ခြင်ဖို့ရှိတယ်ဒါကြောင့်ချမ်းစာထဲမှာဘုရားကတိရစ္ဆာန်တွေနဲ့ကျွန်တော်တို့ကိုပညာပေးတာအဲ့ဒါမင်းတို့ရဲ့ဆရာအလိုပြပြီးပညာပေးတာအဲ့တော့ပေရှုတကောင်းမှမရကျွန်တော်တခါလေကြာရင်အဲ့ဒီလိုအခြေအနေကိုကြုံရဖို့ရှိတယ်ကြုံပူးတဲ့သူတွေလည်းရှိလိမ့်မယ်တခါလေကိုယ်မှာအစွမ်းနေရှိတယ်ကိုယ်မှာပစ္စည်းပစ္စယအကုန်ရှိတယ်ကိုယ်မှာအတွေ့အကြုံရှိတယ်ကိုယ်မှာပညာရှိတယ်ဒါပေမဲ့တခုမှအလုံးမဖြစ်တော့တဲ့အခြေရောက်လာတယ်ဘာဖြစ်ကုန်မှမသိဘူးဘဝကြီးကဇောက်ထုံးမှုမျိုးဖြစ်သွားတယ်ကိုမဟလာရှိတဲ့အရာတွေကိုကိုမိပြုတ်ပြီးတော့မှလှုပ်ခဲတာနှစ်ပေါင်းမနေတော့ဘူးတနေ့အဲ့ဒီအရာတွေကကိုကိုဝမ်းမြောက်ခြင်းလည်းမပေးနိုင်တော့ဘူးငြိမ်သက်ခြင်းလည်းမပေးနိုင်တော့ဘူးဘာကြောင့်မှန်းကိုမသိဘူးတခုမှအဆင်မပြေတော့ဒီနေ့ရောက်လာတတ်တယ်မိတ်ဆွေအဲ့ဒါမှတ်ထားပါအဲ့ဒါကိုမျောလင့်ထားပါသင်မကြုံသေးဘူးဆိုရင်မျောလင့်ထားပါဘာကြောင့်လဲကျွန်တော်တို့ငါကိုဗဟုပြုတ်ပြီးအသက်ရှင်လာလေလေကျွန်တော်တို့နဲ့ဖျားနဲ့ဝေးလာလေလေဖြစ်တယ်အဲ့ဒီဝေးလာတဲ့ကိစ္စကိုကျွန်တော်တို့ခန္ဓာရည်ရှိပေမဲ့ကျွန်တော်တို့သဘောကျပေမဲ့ဖះမနစ်သက်ဘူးဖះပူတယ်ဒါကြောင့်ဖះကဘာကိုရှာလဲဆိုရင်လွတ်နေသောလှေကိုရှာတယ်ပြန်ပြောခြင်းနဲ့ဖះသည်လွတ်နေသောလှေကိုရှာတယ်ဒါကြောင့်ခရိယံတက်တာမှာအဓိကပြဿနာကဘာမှမရှိခြင်းမဟုတ်ဘူးရှင်လွန်အားကြီးခြင်းဖြစ်တယ်အတွေ့အကြုံရှင်လွန်အားကြီးလို့အဲ့ဒီအတွေ့အကြုံမှာပဲဘ ਹੁ ပြုတ်နေကြတယ်ပညာတက်လွန်အားကြီးလို့အဲ့ဒီပညာပေါ်မှာပဲထောင်လွှားနေကြတယ်ငါဘယ်လောက်တက်တယ်လဲဆိုတာနဲ့အလုပ်တယ်အဲ့တော့ဒီနေ့ဖះကဘာကိုသိเสียလဲဆိုရင်ငါတက်တဲ့ပညာတွေဟာဘာမှတုံးလို့မရတဲ့အချိန်ဆိုတာရှိပါလားငါရဲ့ကျွမ်းကျင်မှုတွေဟာဘာမှတုံးလို့မရတဲ့အချိန်ဆိုတာရှိပါလားငါရဲ့အတွေ့အကြုံတွေဟာဘာမှတုံးလို့မရတဲ့အချိန်ဆိုတာရှိပါလားလို့ဖះကသိเสียရတယ်နှစ်40လုံးလုံးမောရှိဟာဘယင်တို့တက်အပ်တဲ့ပညာကိုသင်ခဲ့တယ်အမြင့်ဆုံးပညာကိုသူတက်ခဲ့တယ်သူဟာဟေပြဲလူမှန်းသူတိလာတဲ့အခါမှာဟေပြဲလူဘက်ကနေရက်တီပြီးတော့မှဟေပြဲလူကိုကယ်ဖို့ကြိုးစားတဲ့အခါသူ့ရဲ့အစွမ်းနေနဲ့သူလှုပ်ဖို့ကြိုးစားခဲ့တဲ့အခါမှာမအောင်မြင်ဘူးနောက်ဆုံးတော့အဲ့ဒီလိုကြိုးစားမှုကဘာနဲ့ပဲအဆုံးသက်လဲဝရံပြေဘဝနဲ့ပဲအဆုံးသက်သွားတယ်အဲ့တော့နောက်တဲ့နှစ်40ကိုသူပါပြန်သင်ရလဲ I am nothing ဆိုတာကိုသင်ရတယ်။ကျင်းနော်ဖះထူးဆန်းတဲ့နှစ်40ကိုကမ္ဘာအမြင့်ဆုံးပညာကိုပေးသင်လိုက်တယ်။နောက်တဲ့နှစ်40ကိုပါပြန်သင်လဲဆိုရင်အဲ့ဒီကမ္ဘာအမြင့်ဆုံးပညာကိုတက်ထားလဲငါမပိုင်မင်းကအလကားပဲလို့ဖះသိစေတယ်။နှစ်40သင်ရတယ်။မောရှေလိုလူမျိုးကအနှစ်40သင်ရရင်ကျွန်တော်တို့ကဘယ်လောက်သင်ရမလဲ။နှစ်40 I am nothing ဖះမောရှေကိုခေါ်တဲ့အခါမှာလေမောရှေကညင်းမဲညင်းတော့လားအဲ့ဘာကိုပြလဲ तू မတက်နိုင်တော့ဘူး तू လုံးဝ तू အစွမ်းစားကို तू လုံးဝစိတ်မချတော့ဘူးဆိုတော့ပြကိုတော့ကျွန်တော်ကစကားနေပါတယ်ကျွန်တော်ကမတက်နိုင်ပါဘူးဖះကမနေကုန်ပြန်ဆွဲခေါ်နေရတော့တာဒီတစ်ခါကျတော့အရင်တော့ကတော့လုံမယ်တကယ်ကဲဟလာငါချပလိုက်မယ်ငါတပ်ပလိုက်မယ်ငါကဘာကောင်ဘာညာကွိကွနဲ့
အခုတော့ကိုရောရဲ့မသွားပါဘူးကျွန်တော်မှဘာအဆွမ်းမှမရှိဘူးကျွန်တော်နှုတ်နေပါတယ်ကျွန်တော်တော်များများအဲ့ဒီကြမ်းမိုက်ကိုချီပြီးတော့မှမောရှိကိုအင်မတန်မှပိန်းတဲ့လူလို့ထင်တတ်ကြတယ်မောရှိကကမ္ဘာအမြင့်ဆုံးပညာကိုတက်တာတော်သူဖြစ်တယ်မောရှိသည်လူတက်ရမှာကျွမ်းကျင်တော်သူဖြစ်တယ်မောရှိသည်စစ်တင်နာပိတိချုပ်ဖြစ်တယ်တော်ရောင်တိုင်ရောင်လူမဟုတ်ဘူးမောရှိနှစ်40လုံးလုံးဣသရေလလူမျိုးကိုဘလို့တီးခံလဲကျွန်တော်တို့တွေးလို့မရကျွန်တော်သာသူ့လောက်တက်ပြီဆိုရင်တော့အဲ့ဒီဣသရေလလူမျိုးတွေသေပြီအမြင့်ဆုံးစစ်ပညာတက်ထားတာအလောက်တီးခံတဲ့မောရှိဘလို့ဖြစ်သွားတာလဲဘာဖြစ်လို့လဲဖျားသည်သူ့ကို anti ဖြစ်အောင်လုပ်လိုက်တယ်ဒီနေ့ကျွန်တော်တို့ရဲ့အဓိကလိုအပ်တဲ့အရာဟာကျွန်တော်တို့မှာဘာတွေရှိချင်းညာတွေရှိချင်းမဟုတ်ငါဘာမှမဟုတ်ပါလားဆိုတာကိုသိချင်းဖြစ်တယ်အာမင်ဒါကြောင့်ဖျားကဘာကိုလိုက်ရှာလဲအဲ့ဒီ I am nothing ဆိုတဲ့လူတွေကိုလိုက်ရှာတာ I am something ဆိုတဲ့လူနဲ့ဖျားအလုံးမလုပ်ဘူးI am something. ကျွန်တော်တရားဟောဆရာဆိုရင်ငါကဘယ်လောက်ဗိသိက်ရှိတာဒီစိတ်မျိုးရှိဖះအလုံးမလုပ်ဘူးသူမှစုကျေးစုတော့ရှိနိုင်တယ်ဒါပေမဲ့သူနဲ့အတူဖះကအလုံးလုပ်လို့မရဘူးဖះအတွင်းထဲမှာဝင်ဖို့ဆိုရင်အဲ့ဒီအထဲမှာဖះနေရာယူဖို့နေရာလိုတယ်မှတ်ထားပါဖះကဘသူနဲ့မှတွဲပြီးမထိုင်ဘူးကျွန်တော်နှလုံးသားထဲမှာဖះကျွန်တော်နဲ့အတူဟလားထာဝရကာလမှာထိုင်ခြင်းပေမဲ့ကျွန်တော်နဲ့အတူအခုကျွန်တော်ရဲ့စိတ်နှလုံးပြင်မှာသူဟာကျွန်တော်နဲ့အတူတွဲမထိုင်ဘူးအဲ့ဒါသူ့နေရာဖြစ်တယ်အဲ့တော့ပေတရုပိုက်ကွန်ရှော့နေတယ်ပိုက်ကွန်ရှော့တညလုံးငါမဖမ်းအောင်ပေတရုဆိုတာအင်မတန်ဒေါသကြီးတဲ့လူကျွန်တော်တို့သိပါတယ်เนาะဆိုတော့ကိုကပေတရုနေရာမှာဆိုရင်ဘလို့တုံ့ပြန်မလဲဆိုတော့ခဏလေးစဉ်းစားကြည့်အောင်တညလုံးညလည်းမအိပ်ရဘူးငါလည်းဖမ်းထားသေးတယ်မအိပ်ရရင်တော့ကျွန်တော်တို့မှတော်တော်ငေါန်တာငါဖမ်းထားတယ်ဆိုတော့ပင်မန်းပြီဗောပို့ပြီးအဲ့ဒီပင်မန်းနဲ့ကြားထဲမှာဖမ်းပြီးငါမရဘူးဆိုတော့ပင်ကလည်းပင်မန်းလိုချင်တာကလည်းမရတော်သားကကြီးပြီပေါ့ပေတရုဘယ်လောက်လက်မြန်လဲကျွန်တော်သိပါရဲ့နော်ယေရှုစီကိုရောက်လာဖတ်ဆိုချထားလိုက်တာနရွက်ပြတ်သွားအောင်စိတ်ကြီးတဲ့သူဖြစ်တယ်စိတ်မြန်တဲ့သူဖြစ်တယ်ဦးယေရှုလာပြီကျွန်တော်ခေတ်စကားနဲ့ပြောအမှုတော်ဆောင်တယောက်ရောက်လာပြီပေါ့ဗျာဖခင်လူတယောက်ရောက်လာပြီလေခဏငါပါတင်းဆိုဘယ်လိုပြန်ကြည့်မလဲဒီအမှုတော်ဆောင်တွေအလိုက်ကန်းဆုံးမသိဘူးနော်ဒုက္ခရောက်နေပါတယ်ဆိုနေမှဟလားညစ်နေပါတယ်ဆိုနေမှအလိုက်ကန်းဆုံးမသိရောက်လာတယ်ဟလားအဲ့တော့ဒါပေမဲ့ယေရှုနေရာပေးတယ်ယေရှုနေရာပေးတယ်ပေတရုယေရှုဝင်လာပြီးတော့ယေရှုလှုပ်တဲ့အလုပ်ကိုကျွန်တော်ကြည့်တဲ့အခါမှာဒီလေဟာယေရှုပိုင်တော်လေမဟုတ်ပေတရုပိုင်တော်လေဖြစ်တော်ညာလေယေရှုကရောက်လာတာနဲ့သူ့အကြည့်ပဲခိုင်းတော့တာတခုမခုခိုင်းတာနော်ယေရှုကပေတရုကျွန်တော်ဘယ်မှာထိုင်ရမလဲယေရှုမမေးဘူးဒီနေရာမှာထိုင်လို့အဆင်ပြေလားဒါလည်းမမေးဘူးဝင်လာတာနဲ့လေနည်းနည်းလေးရွှေ့ပေးပါတယ်ကြည့်ဦးဟာ ရတနာဒီမှာလှုပ်ရှုံနေပါလေဆိုလေဟိုဘက်ချွတ်ခိုင်းသေးတယ်မှတ်ထားပါယေရှုဝင်လာရင်ယေရှုဟာသင်ခိုင်းတာလှုပ်ဖို့ဝင်လာတာမဟုတ်ဘူးဆိုတော့သိစေချင်တယ်ဒီကျမ်းပိုက်ထဲမှာပေတရုယေရှုကိုခေါ်တဲ့အတုံးလုံးရှိတယ်အဲ့ဒါဘာလဲဆိုရင်တခင်ဘယ်လိုခေါ်လဲတခင်ကျွန်တော်ကဘယ်လိုခေါ်လဲကျွန်ခေါ်တော့တခင်လို့ခေါ်ပါတယ်ခိုင်းတော့ကျွန်လို့ခိုင်းတာဖရားဟုတ်အိမ်ဆောင်ခိုင်းတဲ့သူနဲ့ဟလားကာကူမောင်းခိုင်းတဲ့သူနဲ့နော်ယေရှုကျွန်တော်တို့တက်တာတွေကိုဝင်လာတာကျွန်တော်တို့ခိုင်းတာလုပ်ဖို့မဟုတ်ဘူးသူကျွန်တော်တို့ကိုလမ်းပြဖို့ဝင်လာတာအဲ့တော့ပေတရုကိုဖခင်ယေရှုခရစ်တော်ကအနေငယ်ခွာဖွဲမှာဆိုရင်ပေတရုကဝန်ခံတယ်ဒီပေတရုဝန်ခံတယ်အဲ့ဒီခွာဖွဲပြီးနောက်မှာမှဘာဖြစ်လဲအငယ်၃ရဲ့အောက်ဆုံးကျောင်းမှာအနေငယ်ခွာဖွင့်စေခြင်းကရှိမုံကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်လျက်အဲ့ဒါအရေးကြီးတယ်သင်အတ္တဓာတ်ထဲမှာယေရှုထိုင်လို့ရဖို့အရေးကြီးတယ်ဒီနေ့ပြဿနာကပါလဲယေရှုထိုင်လို့မရအောင်ကျွန်တော်တို့ထဲမှာငါကနေရာယူနေတာအသင်းတော်ရဲ့မှာယေရှုထိုင်လို့မရတော့ဘူးဒီနေ့ယုံကြည်သူရဲ့အတ္တဓာတ်မှာယေရှုထိုင်လို့မရတော့ဘူးကိုယ့်ရဲ့အစီအစဉ်တွေနဲ့ပြည့်နေတာကိုယ့်ရဲ့ agenda တွေနဲ့ပြည့်နေတာကိုယ့်ရဲ့ဟလာအတ္တတွေနဲ့ပြည့်နေတာမာနတွေနဲ့ပြည့်နေကိုကိုကိုအထင်ကြီးခြင်းတွေနဲ့ပြည့်နေယေရှုထိုင်လို့မရအခုပေတရုရဲ့လှေထဲမှာယေရှုထိုင်လို့ရတယ်။ဘာဖြစ်လို့လဲ?အဲ့ဒီလှေဟာဗလာဖြစ်နေလို့ဖြစ်တယ်။ဒီနေ့တင့်ရဲ့ဘဝထဲမှာယေရှုထိုင်လို့ရပြီလား။ကျမ်းစာထဲမှာဂျူးလူမျိုးရဲ့ထုံးစံအရာထိုင်ပြီဆိုရင်အရေးကြီးတဲ့စကားကိုပြောဖို့ဖြစ်တယ်။ဘယ်တော့မှဒီလိုမတည့်ရပြီးပြောလို့မရှိဘူးဂျူးထုံးစံက။ဟာကျွန်တော်တို့ဒီနေ့ခင်မှာတော့ charismatic preacher တွေကအွန်လိုင်းကျဲပြီးတော့မှဟိုပြစ်တီပြပြအရန်ကိုလူတွေကခွန်အားရတယ်။ဒါပေမဲ့ဂျူးထုံးစံမှာအရေးကြီးတဲ့စကားကိုပြောပြီးဆိုရင်မတည့်ရမပြောဘူး။ထိုင်ပြောတာဖြစ်တယ်။ဒါကြောင့်ယေရှုကိုများသောအားဖြင့်ကျွန်တော်ထိုင်ပြီးစကားပြောတာတွေ့ရလိမ့်မယ်။အခုယေရှုကဘာလုပ်လဲ?ထိုင်ပလိုက်တယ်။အဲ့ဒီဘက်ကအဲ့ဒီနေရာမှာသူထိုင်စရာနေရာ
ရှိတယ်။သူလေးနဲ့တဲ့စကားကိုပြောဖို့နေရာအဲ့ဒီနေရာမှာရှိတယ်။ဒီနေ့နဲ့နဲ့တဲ့အရာတွေကိုသင်ရတဲ့တိုင်းမှာနားလဲစေဖို့ဖွင့်ပြစေဖို့ဖခင်သခင်ထိုင်ဖို့ယေရှုခရစ်တော်ထိုင်ဖို့နေရာသင်ထဲမှာရှိလား။ကျွန်တော်ကတော့ပြောတာဟာကိုရော့ကိုလိုပါတယ်ကိုရော့ကိုလိုပါတယ်အထဲထဲမှာကနေရာမရှိအမိုက်တွေရွှေ့ဩဟိုမှာပွတ်ဒီမှာပလဲဟိုမှာပွတ်ဒီမှာပလဲဟိုအရည်ဒီအရည်နဲ့ရှုပ်ရှက်ခန့်တယ်ပြီးတော့ထိုင်ဆိုတော့ယေရှုကဘယ်နဲ့ထိုင်မှာမသိဘူး။ကြက်တခါလေးချုပ်အိမ်နေရောက်ဘူးလေဆရာထိုင်နေကျွန်တော်ကြည့်လိုက်တာထိုင်ကုန်ပေါ်မှာလဲကလေးပစ္စည်းတွေကျမ်းပြပေါ်မှာလဲကလေးပစ္စည်းတွေဘယ်နှထိုင်ရမှမသိဘူးပြီးတော့မှအေရှန်သီးတာဟောဆရာ sorry sorry ခုံပေါ်နေပစ္စည်းတွေပြန်ချတယ်ထိုင်လို့လဲပြောသေးတယ်နေရာမရှင်းတာဘူးဒီနေ့တင်းတက်တာထဲမှာယေရှုကလေးနဲ့တဲ့နဲ့နဲ့တဲ့အရာတွေကိုဖွင့်ပြစေခြင်းနဲ့ဆိုရင်တင်းတက်တာထဲမှာတင်းနားမဲ့တာတွေကိုတင်းကိုဖျားသခင်တင်းတင်းစေဖို့အခွင့်ပေးခြင်းနဲ့ဆိုရင်တင်းတက်တာပလာခြင်းမို့လို့တယ်ကျွန်တော်တို့မကြိုက်ဘူးအဲ့ဒီအခြေအနေကိုကျွန်တော်တို့မကြိုက်ဘူးယုံမှလူတွေဟာဗလာချင်းတဲ့အတ္တကိုလုံးဝမချိုက်ဘူး။ဒါကြောင့်လည်းအဲ့ဒါပျော်စရာကောင်းတဲ့အတ္တမဟုတ်ဘူး။အဲ့ဒီနေ့မှသင်ပေရုကိုမြင်ရင်ဟဲ့အောင်အစဉ်ပြေလာမေးလိုက်။မင်းမနေပါနဲ့တော့ကွာအဲလိုလာတာ။နော်။မှတ်ထားပါအဲ့ဒီလိုအခြေအနေကိုကြုံရတိုင်းကြုံရတိုင်းအဲ့ဒါသင် sensitive ဖြစ်ဖို့လိုတယ်။အဲ့ဒါအကင်းပါဖို့လိုတယ်။အဲ့ဒီလိုဘ ᱹ ဒူးကောင်မှအဖြေမပေးချင်လောက်အောင်သင်ဟာဗလာချင်းသွားပြီဆိုရင်မှတ်ထားပါဖရားရောက်တော့မယ်။ယေရှုခရစ်တော်အဲ့ဒီထဲမှာနေရာရောက်တော့မယ်။အဲ့ဒါယုံကြည်ခြင်းအတွက်နေရာဖြစ်တယ်။အဲ့ဒီအနေနဲ့မှသင်ယုံကြည်ခြင်းနဲ့ဖြစ်ဖို့ဖြစ်တယ်ကိုတော်ကကျွန်တော်ဘုရားတော့သွားပြီကျွန်တော်ဘုရားတော့ပလာဖြစ်သွားပြီကိုတော်ပဲဒီနေရာမှာနေရာယူပါထပ်ပြီးတော့ကျွန်တော်အစွမ်းနေတယ်ကျွန်တော်မဖြစ်တော့ဘူးကိုကိုကိုအထင်ကြီးခြင်းနဲ့ကျွန်တော်မဖြစ်တော့ကျွန်တော်ပညာနဲ့ကျွန်တော်မဖြစ်တော့ကျွန်တော်အတွေ့အကြုံနဲ့ကျွန်တော်မဖြစ်တော့ဘူးကိုပို့ပြူတဲ့ကျွန်တော်မဖြစ်တော့ကိုတော်ပဲနေရာယူပါကျွန်တော်တည်ပြီကျွန်တော်အစွမ်းနေဒီနေ့အလုံးမဖြစ်တဲ့နေ့ဆိုတာရှိနေလိမ့်မယ်ယေရှုနေရာရသွားထိုင်ပြီးတော့မှတဲ့လူများတို့ကိုဘာဖြစ်လဲစုံမအော်လာပြီ။အဲ့ဒါဖះလုတ်ချင်ပါ။တင့်တက်တာထဲမှာယေရှုနေရာရသွားတာနဲ့မပူနဲ့တင့်တက်တာထဲကနေဖះကသူတစ်ပါးကိုမလုပ်လို့ရပြီလဲဆိုရင်စကားပြောလို့ရပြီ။ဒီနေ့ကျွန်တော်တို့တက်တာထဲကနေသူတစ်ပါးယေရှုအကြောင်းကိုဘာလို့မကြားရတာလဲ။ပြောလိုက်တာပြောတာပဲပြောနေတာပဲမကြားဘူးသူများတွေမကြားဘူး။ဘာဖြစ်လို့လဲ။ကျွန်တော်တို့အထက်ကနေယေရှုပြောတာမှမဟုတ်တာ။ကျွန်တော်ကကိုတက်တာကိုသိတာနဲ့ပြောနေတာ။ကျွန်တော်အထက်ကယေရှုကအသက်ရှင်ပြီးစီးဆင်းနေတာမဟုတ်ဘူး။ဘာလို့စီစဉ်လို့မရလဲကျွန်တော်တို့တက်တာဘလာမမကျင်းတာကိုယ်စိတ်ကူးတွေကိုယ်အစီအစဉ်တွေကိုယ်အကျံစီတွေကိုယ်ဆန္ဒတွေကိုယ်အလိုတွေနဲ့ပြည့်နေတဲ့နောက်တော့ယေရှုကထိုင်လို့မရဘူးဒီနေ့တင့်အတ္တတာအဲမှာယေရှုထိုင်စေခြင်းနဲ့ဆိုရင်တင့်အတ္တတာဘလာကျင်းခံမှုပြင်ဆင်ထားပါအာမင်အာမင်ပြီးတော့မှစကားတော်ပြတ်တော့ခါတဲ့နော်ရင်နဲ့ရအရက်တို့ရွှေအောင်လို့ပိုက်ကုံကိုချ၍ငါကိုအုပ်ဆန်းလို့ရှေ့မောအမိန်တော်မူ၏နောက်ထပ်စိန်ခေါ်မှုတစ်ခုလာတယ်ရဘိုင်းတရားသူ့လေထဲမှာထိုင်ပြီးတရားဟောတဲ့ကိစ္စကပေထရုတို့တော့အရင်ကတော့ထူးဆန်းမှာတော့မဟုတ်ပါဘူး။ဩ तू ကဟလာတရားဟောဆရာပဲဘာပဲဖြစ်ဖြစ်ငါလေထဲကနေတရားဟောတယ်ဆိုတော့ငါလည်းဘာပဲဖြစ်ဖြစ်ဖခင်ရဲ့ကောင်းကြီးခံရတာပေါ့အခုအဲ့ဒီစကားပြောနေတဲ့ဖခင်ကသူ့ထဲကနေစကားပြောပြီးတဲ့အခါမှာသူ့ဘက်ကိုလှည့်လာပြီတခါလေသူများကိုကိုတက်တာရဲ့နေဖះစကားပြောနေတဲ့အချိန်မှာတော့ကိုကအခွင့်ပေးဖို့လွယ်တယ်ကိုကိုဖះခိုင်းတဲ့ခါကျရင်နားထောင်ဖို့ခတ်သွားပြီဘာကြောင့်လဲဆိုအဲ့ဒါကိုအတွေ့အကြုံနဲ့ဇောက်ထိုးမှုမျိုးဖြစ်တဲ့ကိစ္စတွေကိုဖះခိုင်းတော့မှာယေရှုဟာတရားဟောဆရာဖြစ်တယ်အဲ့ဒီခေတ်မှာသူရဲ့မူရင်းလောက်ပါလဲလက်သမားဆရာဖြစ်တယ်ကဲနှစ်ခုစလုံးကအဲ့ဒီပင်လယ်နဲ့ဘာမှမအဆက်ဘူးသင်ဆိုရင်နားထောင်မလားပေရုမျက်နှာကိုကျွန်တော်မြင်အောင်ကြည့်တယ်ကျွန်တော်သာဆိုရင်ဘယ်လိုဖြစ်မလဲကျွန်တော်မြင်အောင်ကြည့်တယ်ဟုတ်ဒီတရားဟောဆရာသူကသူကြမ်းတက်လို့တရားဟောတာတော့ငါလက်ခံပါတယ်ဒါပေမဲ့ငါဖမ်းတဲ့ကိစ္စမှာဝင်ဆရာလောက်တော့နည်းနည်းများသွားပြီကိုတော့ခြေဆုတင်တယ်ကျွန်တော်တို့ထဲမှာလာပြီးတော့မှဟလာကျွန်တော်တို့ထဲကနေတရားဟောပေးတာခြေဆုတင်တယ်ကျွန်တော်လည်းပင်ပန်းနေရတယ်တရားဟောချက်ကျွန်တော်ကြားရတာအဆင်ပြေတယ်ဒါပေမဲ့ကျွန်တော်တို့လာမခိုင်းနဲ့ကိုတော့ငါဖမ်းတဲ့ကြောင့်ဘလောက်သိလို့လဲကျွန်တော်ဒီထဲမှာငါဖမ်းလာတာဒီပင်လေးမှာငါဖမ်းလာတာဟာအန်တိုနီပြီကိုရောလောက်တတ်တာကျွန်တော်ကြားဘူးတော့ကိုရောလက်သမားပဲလောက်တတ်တာငါအကြောင်းဘလောက်သိလဲပင်လေအကြောင်းဘလောက်သိလို့လဲဒီလိုလာမှကျွန်တော်တို့ကဖះကကျွန်တော်တို့ကိုမဖြစ်နိုင်တဲ့တစ်ခုခိုင်းပြီဆိုရင်ကျွန်တော်တို့ခေါင်းကနေအဲ့လိုပြန်လာတာကျွန်တော်ရဲ့အတွေ့အကြုံကလာပြီးတော့မှ resist ပြန်ဖြစ်တယ်ဆိုဒီနေ့ကျွန်တော်နားလဲရမှာကဖះနဲ့ကျွန်တော်တို့သွားတဲ့အခါမှာအဲ့ဒါကကျွန်တော်တို့ကျွမ်းကျင်တဲ့ nepe ဖြစ်ခြင်းမဖြစ်ခြင်းပေါ်မှာမမူတည်တော့ဘူးကျွန်တော်ရဲ့ကျွမ်းကျင်တဲ့အတတ်ပညာရှိခြင်းမရှိခြင်းပေါ်မှာမမူတည်တော့ဘူးဖះပေါ်မှာလောကအုပ်တုံစိတ်ချခြင်းနဲ့နာခံခြင်းပေါ်မှာပဲမူတည်တယ်အဲ့ဒါပေထရုရဲ့တုံ့ပြန်ခြင်းပဲ
ကျွန်တော်တို့ကဘုရားကိုတော်တော်များများဘယ်လိုတုံ့ပြန်လေးရှိလဲဆိုစင်ကြယ်စင်လန့်နဲ့တုံ့ပြန်တယ်ကျွန်တော်တို့ရဲ့စင်ကြင်တုံတရားကနေထွက်လာတဲ့စင်ကြယ်နဲ့ဘုရားခိုင်းပြီဆိုရင်မလုပ်ဘူးတရားဆိုမဖြစ်နိုင်ဟိုအဆိုမဖြစ်ဖြစ်နိုင်တယ်ကျွန်တော်တို့ရဲ့ logic ကအများအားဒီထဲကနေလာပြီးတော့မှအလုပ်လုပ်တယ်အဲ့ဒါနဲ့ပဲကျွန်တော်တို့ဘုရားပြုတဲ့အမှုတွေကိုမမြင်ရဘဲနဲ့ဆုံးရှုံးခဲ့ကြတာဖြစ်တယ်အဲ့တော့ပေတရုကတော့ပြန်ပြောတယ်ဘာပြောလဲဆိုရင်တခင်နဲ့ကျွန်တော်တို့တညလုံးကြိုးစားတော့လေတကောင်ကိုမြမရပါတညာလုံးကျွန်တော်ကြိုးစားပြီတို့ရပဲအမိန်တော်ရှိလင်ပိုက်ကုံကိုချပါမယ်ကိုတော့ပြောရင်တော့ပြောတဲ့တိုင်းကျွန်တော်အထိပ်ပြပါကိုတော့ပြောတဲ့စကားကျွန်တော်နားတော့မလဲကျွန်တော်နားမလဲကျွန်တော်စွမ်းအားနဲ့ကျွန်တော်ရှိသမျှကြိုးစားပြီကျွန်တော်ပညာနဲ့ကျွန်တော်ရှိသမျှကြိုးစားပြီကျွန်တော်တွေ့ကြနဲ့ကျွန်တော်ကြိုးစားပြီအလုံးမဖြစ်ဘူးဒါပေမဲ့ကိုတော့ပြောလို့ကျွန်တော်လုပ်မယ်နားလေလို့လုပ်တာမဟုတ်ဘူးယေရှုပြောလို့လုပ်တာဒီနေ့တစ်ခါလေးကြာရင်ဖခင်ရဲ့အလုပ်ကိုသင်ဟာသင်နားလေလို့လုပ်ဖို့မလိုဘူးသင်လုပ်ဖို့လည်းနားလေစရာမလိုဘူးသင်အလုပ်ကစိတ်ချခြင်းနဲ့နားထောင်ဖို့ဖြစ်တယ်အာမင်ကျွန်တော်တစ်ခါလေးကျွန်တော်နားမယ်ကျွန်တော်ဒီပေါ်မှာတက်လာတဲ့ပြင်လာတဲ့တရားဟောချက်ကတခုကျွန်တော်ဒီမှာမပြောရတဲ့ဟာကတခုဖြစ်သွားတယ်နားမလဲဒါပေမဲ့ကိစ္စမရှိဘူးဖခင်ခိုင်းရင်လုပ်လိုက်ဖို့ပဲအဲ့ဒီကိစ္စအကြောင်းတက်ရောက်မှုဖြစ်လာမယ့်ကိစ္စကိုဖခင်လှုပ်လိုက်မယ်အဲ့တော့ပေတရုရဲ့အလုပ်ဒီနားထောင်မှုဖြစ်တယ်ယေရှုရဲ့အလုပ်ဒီငါပေးဖို့ဖြစ်တယ်အာမင်ငါရရမရဘူးဆိုတာပေတရုနဲ့မဆိုင်တော့ဘူးဒီချိန်မှာငါရရမရဘူးဆိုတာယေရှုနဲ့လုံအောင်အုပ်ုံဆိုင်သွားပြီပေတရုရဲ့အလုပ်ကနားထောင်ဖို့ပဲဖြစ်တယ်ဘာကြောင့်လဲ तू ငါရရဖို့မှာ तू မမတက်နိုင်ဘူးအဲ့တော့ဖခင်ပြောတဲ့စကားယေရှုပြောတဲ့စကားကို तू နားထောင်ပြီးတော့မှပိုက်ကွန်ချလိုက်တဲ့အခါမှာကျွန်တော်တွေ့တဲ့အတိုင်းပဲကလီနစီပြည့်လို့မတက်ငါအောင်မိမတမ်းမဲ့ဇလံကျွန်တော်ပြောချင်တဲ့ဇလံအဲ့မှာမရက်ဘူးဆက်ဆော့ဆော့ပြောပြီးပြီယေရှုကျွန်တော်တို့ဘဝတဲ့ကိုဝင်လာတဲ့အခါမှာကျွန်တော်တို့ဖြစ်စေချင်တာတွေလုပ်ဖို့ဝင်လာတာမဟုတ်ဘူးအဲ့ဒါဘယ်တော့မှမမေ့ပါနဲ့ဒီနေ့ခရစ်ယာန်တော်တော်များများကဖခင်ကိုကျွန်တော်တို့ဆုတောင်းတဲ့အခါမှာဖခင်နဲ့အတူတွားလာတဲ့အခါမှာအမြဲတမ်းဘာပဲမျှော်လင့်နေဆိုကိုဖြစ်စေချင်တာကိုဖခင်လုပ်ပေးဖို့မျှော်လင့်နေတရားဟောဆရာတော်တော်များများလည်းဒါပဲဟောတယ်ဖះကတင်းကိုလိုရှိသမျှပေးမှာပါဆိုအားလုံးကပါလေဖះစီကိုလိုင်းလောဘနဲ့ပဲလာကြတော့တာဖះကိုတောင်းခိုင်းလိုက်တောခိုင်းလိုက်တောင်းခိုင်းလိုက်နော်ခေါ်ရင်တော့တခင်ဆော့ဆော့ပြောသလိုနော်ယေရှုခရစ်တော်ကအခုလေထဲကိုဝင်လာတဲ့ခါမှာ तू ကပဲ့ကန်ရှင်ဖြစ်နေဝင်လာတာဖြစ်တယ်ပါလိုင်းနဲ့ဝင်လာတယ်အခုကျွန်တော်တို့တက်တာမှာယေရှုခရစ်တော်ကပဲ့ကန်ရှင်မဖြစ်ဘဲနဲ့လေထိုးသားပြန်ပြန်ဖြစ်နေစူတန်းချက်ကိုနားထောင်ကြည့်ကိုရောဟိုပို့ပေးပါအောင်ဒီပို့ပေးပါအောင်ဒီလိုလာတာဟုတ်လားမဟုတ်လားတိုက်ဆံမှုရှိရင်ပြင်နော်ဖះလူတွေရဲ့ဆူတောင်းချက်ကိုပြန်ပြီးလေ့လာကြည့်ပါဖះလူတွေဘယ်လိုဆူတောင်းကြလဲဆိုရင်ကျွန်တော်ပြောတာမားတယ်လို့ထင်ရင်နှုတ်ဘတ်တော်နဲ့တိုက်ကြည့်လိုက်ပါဗေဒီမြူသားလေးဖះလူတွေဟာဘယ်တော့မှကိုဖြစ်ချင်တာကိုဖះကိုပြောပြီးမလုပ်ခိုင်းဘူးဖះဘာဖြစ်ချင်တယ်လဲဆိုတာကိုပဲသူတို့မေးလို့ရှိတယ်အဲ့ဒါယုံကြည်သူတိုင်းရဲ့ဆူတောင်းချက်ဖြစ်ဖို့လိုတယ်ကျွန်တော်တို့ကဖះထက်ပဲကျွန်တော်တို့အကျိုးကိုပိုသိအောင်မလားကျွန်တော်ရဲ့အတ္တမှာအဓိကဖျားဖြစ်စေခြင်းတဲ့အရာဖျားရစေခြင်းတဲ့အရာတကယ်အကျိုးရှိတဲ့အရာကိုဖျားထက်ပဲကျွန်တော်တို့ပူတည်အောင်မလားဖျားကပူတည်တယ်အဲ့တော့ပေတရုစီကိုယေရှုရောက်လာတဲ့အခါမှာအဓိကရည်ရွယ်ချက်ကပေတရုရဲ့လှေထဲမှာငားနဲ့ပြေဖို့မဟုတ်ဘူးပြန်ပြောပါမယ်ယေရှုအဓိကပေတရုစီကိုလာခဲ့တာပေတရုရဲ့လှေထဲမှာငားနဲ့ပြေစေဖို့မဟုတ်ဘူးပေတရုရဲ့အသက်တာထဲမှာဖျားနဲ့ပြေးဖို့ဖြစ်တယ်။အာမင်။ငားနဲ့ဖျားတင်ဖျားယွေးမလဲ။မလွယ်ဘူးနော်။မလွယ်ဘူးမလွယ်ဘူး။ပေတရုမျက်လုံးကိုကျွန်တော်မြင်အောင်ကြည့်တယ်ငားသာဆိုဘယ်လိုဖြစ်မျက်လုံးလို့ကြိုက်ပါ။တအားအောင်သွားတအားလည်းပျော်မှာ။ယေရှုဒီမှာပဲနေတော့ကျွန်တော်တို့နဲ့အတူနေ့တိုင်းငားဖမ်းပေး။ယေရှုနေသလားမနေဘူးမိတ်ဆွေမနေပါဘူးမနေဘူးအဲ့တော့ပေတရုတုံ့ပြန်ချက်ကဒီလိုရှိတယ်ဒီမှာဘယ်လိုရေးလဲဆိုတော့အငယ်ရှင်းမှာရှင်းမုံပေတရုသည်မြင်လင်ယေရှုပစစ်တော်ကိုဦးတိုက်၍တခင်အကျွန်ုပ်သည်အပြစ်များသောသူဖြစ်ပါ၏ကျွန်ုပ်စီမှာကြွသွားတော်မူပါကျွန်တော်တို့နဲ့များကြွာပါနော်ဖျားကိုမြင်တာမှန်တဲ့သူဟာကိုယ့်ကိုယ်ကိုမြင်တာလည်းမှန်သွားတယ်ကျွန်တော်အလကားကောင်ကျွန်တော်ဘာဖြစ်လို့ဒီလိုယေရှုလာပြုရတယ်လဲယေရှုရဲ့ကောင်းမြတ်ခြင်းယေရှုရဲ့ကြီးမြတ်ခြင်းယေရှုရဲ့တတ်ဆွမ်းနိုင်ခြင်းကိုမြင်တာနဲ့တပြိုင်တည်းငါဟာဘာကောင်မှမဟုတ်ပါလားဆိုတာရှင့်မုံသိသွားတယ်
ဒီနေ့ကျွန်တော်တို့ပြဿနာပါလေဖခင်ကြောင့်အချင်းချင်းလာတယ်အချင်းချင်းလာတယ်နှုတ်ပါတော်တွေခဏခဏနားထောင်တော့ညာလဲကိုကိုကိုတစုံတရာလို့ထင်နေတော့မယ်ဖခင်ကိုလည်းကျွန်တော်တို့ကကိုခိုင်းပတ်လို့ပဲကျွန်တော်ဆက်ဆံနေတော့မယ်ကျွန်တော်ဆူတောင်းချက်တွေပြင်ဖို့လိုတယ်ကျမ်းစာကိုတေချာပြန်ဖတ်ပါဖခင်လူတွေဘယ်လိုဆူတောင်းလဲခရစ်တော်ဘယ်လိုဆူတောင်းလဲအဲ့တော့အပြစ်များသောသူဖြစ်တယ်ကျွန်တော်ထံကကြောသွားယေရှုကသူ့ကိုငားပေးဖို့အဓိကလာတာမဟုတ်ဘူးလို့သူ့ကိုငားပေးပြီးပြန်ထွက်တော်ဖို့လာခဲ့တာမဟုတ်ဘူးသူ့ကိုခေါ်ဖို့လာတာဖြစ်တယ်အာမင်ကျွန်တော်တို့ဗျာဒိတ်ကျမ်းအဆုံးကိုဖတ်ကြည့်မယ်ဆိုရင်ထူးဆန်းတဲ့အရာတစ်ခုတွေ့ရလိမ့်မယ်ကျွန်တော်အဲ့ဒါလေးကိုတစ်ချက်ဖတ်ပြချင်တယ်နော်ဗျာဒိတ်ကျမ်းခန်းကြီး21အငယ်14မှာတိုးတငယ်ဤတမန်တော်12ပါးဤအမည်နာမတို့သည်မျိုးရိုးအမြင့်ပေါ်မှာရေးထားလျက်ရှိကြ၏ပြန်ဖတ်ပါမယ်တိုးတငယ်ဤတမန်တော်12ပါး၏နာမတို့သည်မျိုးရိုးအမြင့်ပေါ်မှာရေးထားလျက်ရှိကြ၏ကျွန်တော်တို့ယေရုရှလင်မြို့တစ်ကိုအကယ်၍ရောက်ခဲ့မယ်ဆိုရင်မျိုးရိုးအမြင့်မှာပေတရုနာမည်ကိုကျွန်တော်တို့တွေ့ရလိမ့်မယ်အရိဘယ်ကပေတရုရဲ့နာမည်သည်ထာဝရကြီးတော်သူဖြစ်နေမှတမ်းတင်ခံလိုက်ရပြီကဲပေတရုဟာငားနဲ့ပဲကြံခဲ့မယ်ဆိုရင်အဲ့ဒီလိုကိစ္စဖြစ်လာမလားဘယ်တော့မှဖြစ်မလားဒီနေ့ကျွန်တော်တို့ယုံကြည်သူတော်တော်များများကဖခင်နဲ့ဆက်ဆံရင်ငားအတွက်လောက်နဲ့ပဲဆက်ဆံကြတယ်ဒါအကြောင်းပဲငားနဲ့ပဲပြီးသွားတယ်ကဲယေရှုဒီနေ့ငားပေးပြီးယေရှုထွက်သွားပြီအဲ့ဒီငားတွေဟာရောင်းရင်ကုန်သွားမယ်စားရင်ကုန်သွားမယ်မကုန်ရင်ပုတ်သွားမယ်ပြီးပြီပြီးရင်ဘာလုပ်မလဲအဲ့တိုင်းပဲငားရလိုက်မရလိုက်နေ့တွေကျွန်တော်ပြန်ဖြတ်ရမှာပဲအဲ့တော့ယေရှုရဲ့အဓိကယူရချက်ကျွန်တော်တို့ကိုဖခင်ကမြင်ရတဲ့အရာတွေမမြင်ရတဲ့အရာတွေနဲ့ကောင်းချီးပေးနေရခြင်းရဲ့အဓိကယူရချက်ကအဲ့ဒီအရာတွေနဲ့ချိန်တတ်နေဖို့မဟုတ်ဘူးအဲ့ဒီအရာတွေကိုပေးပိုင်တဲ့အရှင်နဲ့ကျွန်တော်တို့ဒီဝမ်းမြောက်တတ်ဖို့မွေးလျော်တတ်ဖို့ဖြစ်တယ်အာမင်အဲ့တော့ကြည့်ပေတရုဟာအဲ့ဒီလိုယေရှုကိုတုံ့ပြန်ပြီးတဲ့နောက်မှာအငယ်စတစ်ဆဲမှာယေရှုကလည်းကြောက်ရွံ့ခြင်းမရှိနဲ့တင်ဒီယခုမှစ၍လူတို့ကိုဖမ်းမိတော့သူဖြစ်လိမ့်မည်ဟုမိန့်တော်မူ၏ကမ်းနားမှလှေကိုစိုက်ပြီးလင်ထိုသူတို့သည်ရှိသမျှတို့ကိုစွန့်ပြစ်၍နောက်တော်သို့လိုက်ကြ၏ယေရှုကသူရောက်လာတဲ့အချိန်မှာသူ့ရဲ့အဓိကယူရချက်သည်သူ့ရဲ့ခရီးစဉ်သူ့ရဲ့အကြံစီထဲမှာပေတရုကိုခေါ်ဖို့ဖြစ်တယ်ပေတရုကိုငါပေးခြင်းရဲ့အဓိကယူရချက်ကငါတက်နိုင်တယ်ဆိုတာကိုသိစေဖို့ပဲအဓိကကငါနဲ့ချိန်တတ်ဖို့မဟုတ်ဘူးဒီနေ့ကျွန်တော်တို့ကိုဖခင်ကောင်းချီးပေးနေရခြင်းအဓိကယူရချက်ကကျွန်တော်တို့ကောင်းချီးတွေနဲ့ချိန်တတ်နေဖို့မဟုတ်ဘူးတက်နိုင်တယ်ငါဟာအရင်းမြစ်ဖြစ်တယ်လို့နားလည်စေခြင်းလို့ဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့ပြဿနာပါလဲဆိုရင်ကောင်းချီးမှပျော်ပြီးတော့မှကောင်းချီးပေးပါရှင်ဆိုတဲ့အရင်းမြစ်နဲ့ကျွန်တော်တို့ဒီအတတ်မရှင်ခြင်းမှုမမွေ့လျော်ခြင်းမှုအဲ့ဒါနဲ့ပဲကျွန်တော်တို့တွေဟာကောင်းတဲ့နေ့တွေဖြတ်လိုက်ဆိုးတဲ့နေ့တွေဖြတ်လိုက်အစဉ်ပြေတဲ့နေ့တွေဖြတ်လိုက်အစဉ်ညီးလိုက်အစဉ်ပြေလိုက်ဟလာကြွားလိုက်ညီးလိုက်ကြွားလိုက်နေပဲတခါတည်းအချိန်ကုန်သွားတယ်နောက်ဆုံးတော့ငါဟာငါပဲငါဟာကုန်သွားမှာငါဟာပုတ်သွားမှာငါဟာထာဝရအာမခံချက်ကိုမပေးဘူးငါဟာထာဝရအချိုးကိုမပေးဘူးကျွန်တော်မြေကြီးပေါ်မှာရှိနေတဲ့မြင်ရတဲ့ကောင်းချီးမင်္ဂလာတွေအလုံးကထာဝရအချိုးကိုမပေးပါဘူးထာဝရအချိုးကိုပေးတယ်အရာဒီအဲ့ဒီပေးပိုင်ရှင်ဖရားသာရင်ဖြစ်တယ်ငါဆိုတာဂျေဇုတော်မဟုတ်ဘူးဂျေဇုတော်အထက်ကစီးဆင်းလာတဲ့ရလဒ်တစ်ခုဖြစ်တယ်ဂျေဇုတော်ဆိုတာယေရှုခရစ်တော်ကိုယ်တိုင်ဖြစ်တယ်ဒီနေ့သင်ဂျေဇုတော်နဲ့အသက်ရှင်ခြင်းနဲ့ဆိုရင်ငါကိုဘို့ဟုမပြုပါနဲ့ငါပေးတဲ့ဖခင်ကိုဘို့ဟုပြုပါဒီနေ့ကျွန်တော်တို့ကဖခင်ပေးတဲ့ငါနဲ့ချိန်တဲ့ပြီးငါပေးတဲ့ဖခင်ကိုမေ့ပလိုက်တယ်တခါငါကုံသွားပြန်ရင်ကိုတော့ငါပေးပါထက်တောင်းတယ်အဲ့လိုပဲငါတန်တရားလည်းနေကြတော့တာပဲယူဒာရှ်ကရဲ့စိတ်နေစိတ်ထားအဲ့လိုမျိုးယူရရှ်ကရောယေရှုနောက်လိုက်တယ်ဆိုတာအချိုးမြတ်ရဖို့လိုက်ခဲ့တာကျမ်းစာကိုတေချာဖတ်ကြည့်ပါတကယ်တော့ယူရရှ်ကရောဒီမျိုးချစ်တယောက်ဖြစ်တယ်ယေရှုကမေရှိယလို့ကြားလာတဲ့အခါမှာသူထင်တာကတနေ့ကျရင်ယေရှုဘုရင်ဖြစ်မယ်ပတ်ကိန်းနဲ့နော်တနေ့ဘုရင်ဖြစ်ရင်ငါအနည်းဆုံးတော့ဗန္နာထိန်ဗန္နာဇိုးကြီးဖြစ်မယ်ဝင်ကြီးဖြစ်မယ်ဗန္နာရေးဝင်ကြီးဗန္နာကွီးကွာပေါ့ကွာအာနာရချင်းလို့ယေရှုနောက်လိုက်ခဲ့တာယေရှုနမိတ်လက္ခဏာပြုလေလေသူကအယံဝန်တာလေလေဟာတလောက်ပါဝါနဲ့တော့ရောမအင်ပါယာကိုတခါလဲဆွဲလိုက်ပြီးသွားပြီးပြီတနေ့ယေရှုဘုရင်ဖြစ်တော့အော်တိုမက်တစ်ငါဟာဘုရင်ဖြစ်ပြီဒါပေမဲ့တပြေးပြေးနဲ့ယေရှုကဘာပြောလဲဆိုတော့အသေးခံမဲ့ကိစ္စတွေပြောလာတယ်အဲ့ဒါကယူဒရှ်ကကြီးကိုစိတ်ပြက်စေတယ်သူထင်တာကယေရှုသည်နိုင်ငံရေးနဲ့ဆိုင်တဲ့ဘုရင်လို့ထင်တာ
နိုင်ငံရေးနဲ့ဆိုင်တဲ့အုပ်ချုပ်ခြင်းအာဏာကိုပေးမယ်လို့ထင်တာမြင်ရတဲ့နိုင်ငံရဲ့ရှင်ဘုရင်လို့ထင်တာတကယ်တော့ယေရှုခရစ်တော်သည်မမြင်ရတဲ့နိုင်ငံရဲ့ရှင်ဘုရင်ဖြစ်တယ်ဒီနေ့ကျွန်တော်တို့ယေရှုကိုမြင်ရတဲ့အရာအတွက်ပဲအားကိုးနေသေးတယ်ကျွန်တော်တို့မှားတယ်အဲ့ဒါယူဒရှ်ကယုံစိတ်ထားဖြစ်တယ်အဲ့တော့နောက်ဆုံးယူဒရှ်ကာယုတ်ကဟလာအဲ့ဒီအရာအတွက်ပဲသူပိုပြုတ်နေတဲ့ခါမှာတနေ့ပြီးတနေ့ယေရှုကသေမယ်သေမယ်လို့ပြောလာတော့သူမျှော်လင့်ချက်ကတဖြည်းဖြည်းနှိမ့်နှိမ့်နှိမ့်နေလာတယ်နောက်ဆုံးသူကိုယ်တိုင်ရောင်းစားတဲ့အဆင့်ရောက်သွားတယ်ဘာဖြစ်လို့လဲသူမျှော်လင့်ချက်တိုင်းမဖြစ်လာတော့မြင်ရတဲ့အာဏာကိုယေရှုမပေးနိုင်ဘူးဆိုတာကိုမပေးဘူးဆိုတာကို तू သိလာတဲ့ခါမှာနောက်ဆုံးတော့ तू ဟာအင်မတန်မှမိုက်မဲတဲ့ရွေးချယ်မှုကို तू လုပ်လိုက်တယ် तू လုပ်လိုက်တဲ့အလုပ်ဟာဘလောက်ဆိုးရွားသလဲဆိုတာသေးပြီးမှ तू သိလိမ့်မယ်ဘာကြောင့်လဲသူဒီထာဝရတမန်တော်ဖြစ်ခွင့်နဲ့အခွင့်အရေးကိုသူအုပ်ချလိုက်တာဖြစ်တယ်ဆောဆောကယေရုရှလင်မြို့ရဲ့အမြင့်မှာတမန်တော်12ပါးရဲ့အမည်နာမထိုးထားတယ်အကယ်၍များယေရှုကိုယူဒရှ်ကယုတ်တစ္ဆာမဖောက်ခိုင်းရင်အဲ့ဒီနာမည်ထဲမှာသူပါလာလိမ့်မယ်စဉ်းစားကြည့်ပါအဲ့ဒါဘယ်လောက်ကြီးတဲ့ဆုံးရှုံးမှုလဲဒီနေ့ဘုရားကျွန်တော်တို့ရှိကိုလာတဲ့အခါမှာဒီနေ့မြင်ရတဲ့အရာတွေနဲ့ခြေနဲ့ပြီးတော့မှအဲ့ဒီအရာတွေနဲ့ကျွန်တော်ပြီးသွားဖို့မဟုတ်ဘူးထာဝရကြီးမားတဲ့အချိုးကိုရဖို့ဘုရားလာတာဖြစ်တယ်အဲ့တော့ဖះကိုမြင်ရတဲ့အရာအတွက်ပဲတင်ဆက်ဆိုင်ရင်ကျွန်တော်အပြတ်ပဲပြောပါမယ်အဲ့ဒါယူဒရှ်ကယုတ်စိတ်ထားဖြစ်တယ်ကောင်းငင်တကားဘဝနဲ့အနည်းဆုံးမှယူဒရှ်ကယုတ်ကနေခဲ့တယ်ဒါပေမဲ့ तू ဟာမပြတ်တော့ဘူးငရဲမှလမ်းဆုံးဆုံးမှာပေါ့ तू ကနန်းအောင်နန်းခဲ့တာနော်တချို့တွေများဖះနဲ့အနည်းဆုံးမှနေပြီးတော့မှငရဲမှလမ်းဆုံးတဲ့လူလည်းရှိတယ်သူတို့လောက်နီးကပ်တဲ့သူမရှိဘူးလေယေရှုနဲ့အနီးဆုံးမှနေခဲ့တာကျမ်းစာထဲမှာယေရှုကိုနမ်းခဲ့ဘူးတဲ့သူဆိုတာအများကြီးကျမ်းစာထဲမှာမတွေ့ရဘူးတပည့်တော်တွေထဲမှာယေရှုကိုနမ်းခဲ့ဘူးတာသူပဲအဲ့ဒီနမ်းတဲ့အနမ်းကလည်းအင်မတန်ဆိုးရတဲ့အနမ်းဖြစ်တယ်တကယ်တော့သူနမ်းလိုက်တာဒီထာဝရအကျိုးကိုပေးပိုင်တဲ့အရှင်ကိုသူနမ်းလိုက်တာဒါပေမဲ့တစ္ဆာဖောက်တဲ့အနမ်းနဲ့နမ်းတော့ကြောင့်သူဒီအဲ့ဒီအရာကိုထာဝရဆုံးရှုံးသွားတယ်ဖခင်ကကျွန်တော်တို့ကိုအနီးဆုံးမှနေပြီးထာဝရအကျိုးကိုပေးဖို့ကျွန်တော်တို့ကိုခေါ်နေတယ်အဲ့တော့ပေရုကတော့တိချမသိမယ်ကျွန်တော်ပြန်ဖတ်တဲ့အခါမှာပေရုကအင်မတန်မှကြီးမားတဲ့ယဉ်နေမြုံနံမှုကိုလုပ်ခဲ့တာဒီလိုတွေးပါလိမ့်မယ်ပေရုကယေရှုငါစီမှာခဏလေးရောက်လာတယ်တမနက်ကလေးရောက်လာတယ်ငါရဲ့တညာလုံးစုပ်ပြတ်တက်နေတဲ့အချိန်လေးချက်ချင်းပြောင်းသွားတယ်တမနက်ကလေးပဲကျွန်တော်လည်းဒီလိုတွေးတတ်ဖို့လိုတယ်ခဏလေးယေရှုနဲ့တွေ့လိုက်မိတာငါဘဝထဲမှာကြီးမားတဲ့အကျိုးကိုချက်ချင်းခံစားရတယ်ဒါဆိုရင်တသက်လုံးယေရှုနောက်လိုက်မယ်ဆိုရင်ငါဘဝမှာဘယ်လောက်အကျိုးရှိမလဲအာမင်တမနက်ကလေးတွေ့လိုက်တဲ့ခဏမှာတော့မှဘယ်လောက်ဖခင်ရဲ့ယေရှုကိုခံစားရတယ်ဆိုရင်တသက်လုံးငါဘဝကိုဖခင်ထဲမှာယဉ်နေမြုံနံလိုက်မယ်ဆိုရင်ဘယ်လောက်အကျိုးယေရှုကြည့်တယ်လဲအဲ့ဒါအင်မတန်မှပညာရှိတဲ့ယဉ်နေမြုံနံမှုဖြစ်တယ်ဘာကြောင့်လဲသူဒီထာဝရနဲ့ဆိုင်တဲ့ယဉ်နေမြုံနံမှုကိုအဲ့ဒီနေ့မှာလုပ်ခဲ့တယ်အဲ့တော့သူလိုက်သွားတဲ့အခါမှာကိုတော့ကျွန်တော်ငားလေးပါလေးရောင်းပြီးတော့မှပတ်စံလေးပါလေးယူပြီးလိုက်လာခဲ့မယ်လေမပြောပါဘူးကျမ်းစာဒီလိုရေးတယ်ရှီသမျှတို့ကိုစွန့်ပြစ်၍လေးပိုက်ကွန်ငါသူ့ရဲ့ကျင်လေတဲ့အတိုင်းဝိုင်းအားလုံးထားခဲ့လိုက်တယ်ရှီသမျှပြောကြည့်ပါဦးမလားရှီသမျှ तू သိတယ်ယေရှုသူ့စီမနေရာရရတဲ့အကြောင်းရင်းကပါလေဘာမှမရှိခြင်းဖြစ်တယ်ဒါဆိုရင်ဘာနဲ့လိုက်မလဲ။ဘာမှမရှိခြင်းနဲ့လိုက်မှာပေါ့။ယေရှုအသက်တာထဲမှာအမြဲတမ်းနေရာရနေဖို့ဆိုရင်ငားတွေယူလာလို့မရဘူး။လှေတွေယူလာလို့မရဘူး။ပိုက်ကွန်တွေယူလာမရဘူး။ငါဘလောက်ငါဖန်ကျွမ်းလဲဒါလည်းယူလာလို့မရ။ရှိသမျှထားခဲ့ရတယ်။အထက်ဘက်ကပါလဲ။သူ့ဘဝရဲ့စီမံခန့်ခွဲပိုင်ခွင့်အားလုံးကိုယေရှုကအပ်လိုက်တယ်။လှေ၊ပိုက်ကွန်၊ဟလာပင်လဲ။ငားဆိုတာသူ့ဘဝရဲ့အာမခံချက်ဖြစ်တယ်။အဲ့တော့ပေတရုလှုပ်လိုက်တဲ့အကြောင်းရင်းကပါလဲဆိုရင်ကျွန်တော်ဘဝရဲ့အာမခံချက်ဒီလေမဟုတ်ပါဘူးကျွန်တော်ဘဝရဲ့အာမခံချက်ဒီငားမဟုတ်ပါဘူးကျွန်တော်ဘဝရဲ့အာမခံချက်ဒီပိုက်ကွန်မဟုတ်ပါဘူးကျွန်တော်ဘဝရဲ့အာမခံချက်ဒီငားဖန်ခြင်းအတက်ပညာမဟုတ်ပါဘူးကျွန်တော်ဘဝရဲ့အာမခံချက်ဒီကိုတော်ဖြစ်တယ်ဒီနေ့သင်ဘဝရဲ့အာမခံချက်ကပါလေတချို့တွေကလည်းတလွယ်အနက်ဖွဲ့မှာဟာဒီနေ့တရားဟောချက်တအားခွာရတယ်ငါအလုတ်ထွက်ပြီးတော့မှဟဲ့လားတရားပဲလိုက်ဟောတော့မယ်မဟုတ်ဘူးနော်အဲ့လိုပြောနေတာမဟုတ်ဘူးတချို့တွေကအဲ့လိုအနက်ဖွင့်တတ်တယ်မဟုတ်ဘူးသင်ဘဝကိုစီမံခန့်ခွဲခွဲအားလုံးယေရှုကိုအားလိုက်ပါကိုယ်တော်စီမံခန့်ခွဲတဲ့အတိုင်းကျွန်တော်ဝန်ခံပါမယ်။ဘာကြောင့်လဲ?ကျွန်တော်ဘဝရဲ့အာမခံချက်သည်ကိုတော်ဖြစ်တယ်။ဒီနေ့ကျွန်တော်တို့အထဲမှာဖျားနဲ့ဖြည့်ဖို့ဆိုရင်ကျွန်တော်တို့အထဲမှာဖျားမဟုတ်ပဲပြည့်နေတဲ့အရာတွေကိုအရင်ဖယ်ရှားဖို့လိုတယ်။
တယ်မဖယ်ရှားနိုင်ဘူးလားဘုရားကိုပြောလိုက်ပါဘုရားဖယ်ရှားပါလိမ့်မယ်တတိရှိရင်ပေါ့ကျွန်တော်ရဲ့ပြဿနာအဲ့ဒါဘုရားရှင်းတော့မယ်ဆိုရင်ကျွန်တော်ကဟိုဟာလေးလဲတံပိုးထားဒီဟာလေးလဲတံပိုးထားဟိုဟာလေးလဲစုပ်ကိုင်းဒီဟာလေးလဲစုပ်ကိုင်းကိုဟိုဟာလေးတော့ဖယ်လိုက်ဒီဟာလေးတော့မဖယ်ပါနဲ့ဘုရားအဲ့လိုဆိုအလုံးမလုံးတော့ဘုရားအလုံးမလုံးဖះကိုတင်အကျွေးမဲ့နေရာပေးမယ်ဆိုရင်ဖះကအကျွေးမဲ့တင်ကိုရှင်းလင်းပေးမှာဖြစ်တယ်။ဒါကြောင့်လဲတင်တံမိုးထားတယ်လို့မြင်တဲ့အရာတွေကဖះရှိမှအမိုက်ဆုပ်တာတာလည်းဖြစ်ရင်ဖြစ်နေမှာပေါ့။တင်ရွှေလို့ထင်တဲ့အရာကဖះရှိမှအမိုက်ဖြစ်နေတဲ့သလိုကျွန်တော်တို့တခါလေအမိုက်လို့ထင်တဲ့အရာတွေကဖះအတွက်ရွှေဖြစ်နေတတ်တယ်။မနေ့ကကျွန်တော်တို့နှုတ်ကပတ်တော်ဆင်ကျင်တဲ့အခါမှာပါသွားတယ်။ဗိမ္မာန်တော်ထဲမှာတန်ရှင်းရဌာနထဲမှာရှိရမယ့်အရာမရှိဘဲနဲ့မရှိရမယ့်အရာတွေရှိနေတယ်။အဲ့ဒီနေ့မှတ်ထားပါ The most highest power in the Christian life is the power of emptiness. အာမင်ဖခင်ယေရှုတော်တင့်အဲထဲမှာအပြည့်အဝအလုံးလုပ်ဖို့ဆိုရင်အရင်ဆုံးတင့်ရဲ့အတ္တတာဗလာချင်းဖို့လိုတယ်အဲ့ဒီဗလာချင်းချင်းဟာတင့်ရဲ့အတ္တတာတွေမှာငားနဲ့ပြည့်ဖို့မဟုတ်ပါဘူးဖခင်နဲ့ပြည့်ဖို့ဖြစ်တယ်တဲ့အကြံစီတဲကိုဖះကိုနေရာပေးဖို့မဟုတ်ပါဘူးဖះရဲ့အကြံစီတဲမှာတင်လိုက်သွားဖို့ဖြစ်တယ်တင်ဘွားရဲ့အစီအစဉ်တွေထဲမှာယေရှုခရစ်တော်ကိုလာပြီးကောင်းချီးပေးခိုင်းဖို့မဟုတ်ပါဘူးယေရှုခရစ်တော်ရဲ့အစီအစဉ်တွေထဲမှာတင်ဘွားကိုလုံအောင်အုပ်တော့မြုပ်နှံပလိုက်ဖို့ဖြစ်တယ်အဲ့ဒီသူဟာထာဝရမှာညင့်တော့အရာမှာကြီးတော့အရာဖြစ်မှတ်တမ်းအတင်ခံရတော့သူဖြစ်တယ်ကြည့်လိုက်ပါပေတရုသည်အသင်းတော်ကိုအစာပြုတဲ့တမန်တော်ဖြစ်လာတယ်ပေတရုသည်ထာဝရကာလမှာเยรูซาเล็มမြို့ရဲ့အမြင့်မှာတပီးထိုးခံရတဲ့တမန်တော်ဖြစ်လာတယ်။ဒီနေ့ထာဝရကာလမှာအဲ့လိုကြီးတော်သူဖြစ်ဖို့ဖခင်ကလူတိုင်းကိုအခွင့်အရေးပေးတယ်။တမန်တော်တွေကိုပဲပေးခဲ့တာမဟုတ်ဘူး။တမန်တော်တွေဟာဟာလာเยรูซาเล็มမြို့ရဲ့အမြင့်မှာတော့နာမည်ထိုးခြင်းခံရတာသူတို့ပဲဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒါပေမဲ့ထာဝရကာလမှာကြီးတော်အရာရာတွေအများကြီးရှိသေးတယ်။အဲ့ဒီအရာရာတွေကသင်တဲ့ကျွန်ုပ်တို့ဖြစ်တယ်။ဒါပေမဲ့သင်ဟာငားကိုပဲဗဟိုပြုနေတဲ့၍အဲ့ဒီဟာကျွန်တော်တို့မရနိုင်ဘူး။အဲ့ဒီအရာကိုကျွန်တော်တို့ဆုံးရှုံးနေအောင်ပါပဲ။ဖះကငားပေးတယ်ဆိုတာငားကိုမြင်စေခြင်းလို့မဟုတ်ဘူးငားပေးတဲ့သူ့ကိုမြင်စေခြင်းလို့ဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့အတ္တတာမှာဖះကိုအပြည့်ဝအလုံးလှုပ်စေခြင်းရယ်။ထာဝရကာလအကျိုးရှိတဲ့အစီစဉ်အကြံစီတွေမှာကျွန်တော်တို့မြုပ်နှံခြင်းနဲ့ဆိုရင်အရင်ဆုံးကိုတော့ကျွန်တော်ဘဝကိုဗလာကျင်းစေပါလို့ဆုတောင်းတတ်ဖို့လိုတယ်။တင့်လေသည်ဖះဖြစ်ဖို့အတွက်ဗလာကျင်းနေတော့လေဖြစ်ပါစေလို့နှုတ်ကပတ်တော်ပြဝေငါပါတယ်။အရောက်ရှင်ဖះစင်စကားပြောပါစေ။